ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင် 37ခုနှစ်၌ဟောကြားဆုံးမတော်မူသောသုတိမပရပိုက်တရားခုခံအမှတ်1တရားတော်သုတိမဘဝတ္ထုအကြောင်းကိုမနေ့ကလည်းပြောခဲ့တယ်။ဒါကြောင့်ဒကာဓမ္မတို့ဆရာသမားကဓမ္မံပရမံကိစ္ဆာမိလို့ ရှိကနေတိုင်ဆိုရုပ်ပြလိုက်တဲ့အခါမှာဓမ္မံဆိုရဥစ္စာဒကာကျွယ်တို့ကကြားမှာပါဓမ္မံဆိုရဥစ္စာဒကာကျွယ်တို့ကကြားမှာပါကြားတော့နားထဲမှာကြားစိတ်တို့ကြားရုပ်တို့မပေါ်ဘူးဩော်ဒကာကျွယ်ကကြားသလားဒကာတက်ကကြားသလားဒကာအုံတို့ကကြားသလားကြားရုပ်ကြားနာကကြားသလားဆိုတာစဉ်းစားကြည့်ဩော်ဒီရက ကြားတာပုဂ္ဂိုလ်သတ္တဝါမဟုတ်ပါလားရောက်ကြောင်းမဟုတ်ဘင်းမဟုတ်ပါလားကြားတဲ့ယုံနဲ့ကြားတဲ့ငံပေါင်းပြီးဒီကာလသောတင်္ဇပရိစ္ဆာသတ္တိဇောပတိသောတဝိညာဏံဆိုတဲ့ရင်ယုံနဲ့ကခုပေါင်းပြီးတော့ကြားတာပါကလားလို့ဆိုတဲ့ဥစ္စာမှတ်ထားရအောင်အခုဓမ္မဆိုတဲ့တရားလေးကိုဆရာဘုန်းကြီးကရှေ့ကတိုင်ပေးတော့ဒကာဓမ္မတွေမှာ မပြောမဖြစ်လို့ဒကာဓမ္မတွေပြောရညာတော့လေကြားတာကတော့ဒကာဓမ္မတွေကမကြားပါဘူးဘယ်သူကကြားပါလိမ့်ဒါဓမ္မကြားဓမ္မကြားတဲ့ကြားကိုကြားနံပြီးတော့ကိုဒီကြားကိုကြားနံချုပ်ပြီးဒကာကကြားပြီးဒကာကဟောဓမ္မလို့ဆိုတာကိုလိုက်မှာပဲဆိုတာသိပြီးဒကာကဓမ္မတွေကတခါဘာလို့ကြားပြန်အောင်ဆိုတော့ ဓမ္မန္တရဏံကိစ္ဆာမိလို့ကိုယ်တိုင်ကမရွတ်ကြဘူးလားဓမ္မန္တရဏံကိစ္ဆာမိလို့ဆိုတော့ဓမ္မလို့ရွတ်တာလဲနာယုကရွတ်တာပါဗရဏံလို့ရွတ်တာပါဓမ္မန္တရဏံကိစ္ဆာမိလို့ရွတ်တာပါဗရဏံဩကြားတော့ကလည်းနာယုကကြားတယ်လိုက်ပြီးဆိုကြတာကလည်းနာယုကဆိုကြပြန်တာပဲဓမ္မန္တရဏံဒီတဲ့ကဩ ငါသူတို့ဘာရောက်ကြမှုမှမဟုတ်ဘူးနာယုကကြပြီနာယုကရွတ်ဆိုကြတယ်ဆိုတာပေါ်လာကြားတာလည်းဘယ်သူကကြားလိုက်ပြီးရွတ်ဆိုကြပြန်တာကလည်းကောင်းပြီဒီလိုသိထားတော့ဩငါသူတို့ဘာရောက်ကြမှုမှဆိုတာမရှိတာမရှိရွေးကမှန်ပါပဲဆိုတော့ဥစ္စာဒကာဓမ္မတွေကဒီတိုင်းမှတ်ထားရဒါပဲချင်းစကားပြောပြောဩဒီလိုတော့ဖြင့် ဒီတိုင်းမှန်တာပဲလို့ဆိုတာတော့မလွဲစီပါနဲ့လို့သတိပေးလိုက်ပါတယ်အဲ့တော့ဒီထဲမှာကြားရုပ်ကြားနာဖြစ်ပြီးဒီကလာကြားရုပ်ရွတ်ဆိုတဲ့နန္ဒီကလည်း၄သုံးမျိုးလောက်ပေါ်လာတယ်ကြားတဲ့နာယုပေါ်လာပြီးရွတ်ဆိုတဲ့နာယုက၃မျိုးလောက်ပေါ်လာတယ်ဓမ္မံပရမံကိစ္ဆာမိအစရှိသည်နဲ့ရွတ်ဆိုတဲ့နာယုက၃မျိုးလောက်ပေါ်လာတော့ ဒါဘုရုဇဉ်ညာနဲ့မှန်းနိုင်ုံနဲ့ဟောတဲ့တရားလို့မှတ်ပါအဲ့လိုသိတာတော့ကြားတဲ့နာယုကကြားစေဖြစ်နေခဲ့ပြီရှိတော့ကြားတဲ့နာယုကကြားစေဖြစ်နေလို့ရှိရင်ရွတ်တဲ့နာယုပေါ်နိုင်မှာမပေါ်ပါဘူးဩကြားတဲ့နာယုချုပ်ပြီးမှရွတ်တဲ့နာယုတွေပေါ်လာပါကလားဆိုတော့ နာယုတခုချုပ်ပြီးမှနာယုတခုပေါ်လာပါလားဆိုတဲ့ဥစ္စာညာထဲမှာလည်းရှင်းရှင်းသွားပါဘုရားပရမယုတ်ဆိုတဲ့နာယုကယုတ်ဆိုပြီးချုပ်ဒုတိယယုတ်ဆိုတဲ့နာယုကပေါ်ပြန်တယ်ဒုတိယယုတ်ဆိုတဲ့နာယုကချုပ်ပြီးတတိယယုတ်ဆိုတဲ့နာယုကရောပေါ်ပြန်တယ်ဒီလိုပေါ်ပြီးဒီကလာနေတော့ကြားတယ်လည်းပုဂ္ဂိုလ်တတ္တဝါမဟုတ်ယုတ်ဆိုတယ်လည်းပုဂ္ဂိုလ်တတ္တဝါမဟုတ် ဖြစ်ပြတဲ့ဘောကြီးပဲလို့လေးခုစလုံးမတွေးနိုင်ဘူး။အင်းဒီလိုတွေးနိုင်တဲ့ခါကျတော့ဒါဘာလုပ်ကြတာတုံးလို့မေးတဲ့ခါကျတော့ဘုရားကအေးတဲ့သာသနာကရောသာသနာဤအဆုံးမကိုပြုလုပ်နေကြတာဘုရားဤအဆုံးမအတိုင်းအင်းပြုလုပ်နေကြတာပဲဘုရားကနိုင်ရုပ်ရှိတယ်ဆိုလို့နိုင်ရုပ်ပဲသိနေကြတယ်လို့ဟာ သာသနာကရောသာသနာဤအလုတ်ကိုပြုလုပ်နေကြတာပဲလို့မှတ်လိုက်စမ်းပါဒါသောတာပန်တို့များမှာသာသနာအလုတ်လုပ်နေတယ်ဆိုတာဘာပါလဲမလဲလို့မေးတဲ့ခါကြလို့ရှိရင်ဖြင့်
ရတဲ့နိုင်ယုတ်တို့ဤဖြစ်ပျက်ကိုညာနဲ့ရှိနေတာသာသနာအလုံးရွတ်တဲ့နိုင်ယုတ်ကိုဖြစ်ပျက်လုံနေတာသာသနာကရောသာသနာအလုံးကိုပြုလုံနေတာကောင်းပြီဒါဖြင့်ရွတ်တိုင်းရွတ်တိုင်းကြားတိုင်းကြားတိုင်းသာသနာအလုပ်ကိုလုပ်နေတာဒီတဲ့သာသနာတော်မှမရွှေ့နိုင်တဲ့အယူစင်ကြဲတဲ့ဖရာဤသာသနာတော်တွင်သုတ္တမိသပုဂ္ဂိုလ်ဤဝါတော်တဗံပုဂ္ဂိုလ်ဤအလုပ်ပါပဲတော်တဗံများဘာလုပ်နေတော့မေးတော့သာသနာအလုပ်လုပ်နေတယ်လို့ဖြေရမှာပဲကဲကျော်ဘာလုပ်နေသာသနာအလုပ်ဆိုတော့ဘာတော့လို့မေးတဲ့အခါကျတော့ဖြစ်ပျက်ကိုရှုနေတဲ့အလုပ်ဟာသာသနာလို့သာသနာကဘုရားသခင်ကိုရမကြီးရဲ့ဆုံးမဆုံးမတဲ့အတိုင်းဒီကနေပြီးဒီလိုရှုနေဆိုလို့ဒီလိုရှုနေတဲ့အလုတ်တစ်ခုဟာကအလုတ်တစ်ခုပဲလို့မှတ်လိုက်တော့အဆုံးမအတိုင်းအလုတ်လုံနေတဲ့အတွက်ပုဂ္ဂိုလ်တ attva ဆိုတဲ့သာသနာပြင်ဘက်ကအလုတ်ကိုမလုတော့ဘူးသာသနာဘုရားအဆုံးမအလုတ်ကိုလုံနေတဲ့အတွက်တက္ကရာကတစ်တူတက္ကရာအုံတို့သောတ္တပံများတက္ကရာကံများယန္တာများလုံနေတဲ့အလုတ်နော်ဩဝါဒပရိကရောအဆုံးအမကိုဒကာရမတွေမြတ်စွာဘုရားရဲ့အဆုံးအမကိုတသွေမသိမ့်လိုက်နိုင်နေတဲ့ပုဂ္ဂိုလ်ကြီးအလုံးဒီလောက်ဟာနော်မြတ်စွာဘုရားရဲ့အဆုံးအမကိုတသွေမသိမ့်လိုက်နိုင်နေတဲ့ပုဂ္ဂိုလ်ကြီးအလုံးဟာလဲအင်းကြားရလဲနိုင်ုပ်ဖြစ်ပြက်ရွတ်ဆိုရလဲနိုင်ုပ်ဖြစ်ပြက်နောက်ကညာလေးလိုက်လိုက်ပြပါဒီလိုလုပ်နေတာမြတ်စွာဘုရားရဲ့အဆုံးအမကိုပြုလုပ်နေတဲ့ပုဂ္ဂိုလ်ဤအလုပ်လို့မှတ်ထားကြမှာမှန်ပါဘူးသာသနာကရောဩဝါဒပရိကောတိဏဝိသိကိစ္ဆောဩဒီကျန်ပုဂ္ဂိုလ်တ attva ဆိုတာလုံးဝမပါပါလားလို့ခင်ဗျားတို့ညာမသက်ဝင်နိုင်ဘူးလားမှန်ပါဘူးကြားရလဲမှန်ပါဘူးနာယုတ်ပဲယုတ်ဆိုတာလဲမှန်ပါဘူးအင်းဒီနာယုတ်ပဲဒီနာယုတ်ကလည်းခိတ္တနေခိတ္တပြတ်သွားတယ်ဆိုတော့လည်းသိပြီသားမှန်ပါဘူးထိုကဲ့သို့သိပြီသားဖြစ်နေတော့ပုဂ္ဂိုလ်တ attva ဟာရှာလေမတွေ့လေပါလားပုဂ္ဂိုလ်တ attva မရှိလို့ပဲဆိုတော့တိဏဝိသိကိစ္ဆောတဲ့ပုဂ္ဂိုလ်လေလားတ attva လေလားပုဂ္ဂိုလ်တ attva မဟုတ်တာကိုကြော်လွန်နဲ့ညံရသွားပြီမှန်ပါဘူးပုဂ္ဂိုလ်တ attva ဟုတ်သေးရဲ့မှန်ပါဘူးနာယုတ်ကြပြီနာယုတ်ချုပ်တာနာယုတ်ဆိုပြီးတော့နာယုတ်ချုပ်တာပဲလို့ဘုန်းကြီးတရားဓမ္မတွေကဒီလိုတိုင်းနှလုံးသွင်းမိဒီကလာနေကြလေချင်းတိဏဝိသိကိစ္ဆောပုဂ္ဂိုလ်တ attva ဆိုတဲ့တတံလျာလုံးအမဲခွက်ကြီးနဲ့မှတ်လာလိုက်တဲ့မိစ္ဆာဒိဋ္ဌိအမိုင်မဲကြီးနဲ့မှတ်လာလိုက်တဲ့အမှတ်ကြီးဟာဒီနေရာမှာလွန့်စင်ပြီးသွားတော့တယ်ဆိုတော့ဒိဋ္ဌိกว่าပဲသဘောကျလေဒီกว่าသွားတဲ့အလုပ်တွေနော်ဝိကိတာကတံကတော်ကင်းတော့ယုံမှားခြင်းရှိတယ်ဆိုတော့ဩအခုကြားတာလဲနာယုတ်ဖြစ်ပြဲဆိုတာလဲနာယုတ်ဖြစ်ပြဲပါကလားလို့တရားဓမ္မတွေဒီတိုင်းပဲနှလုံးသွင်းပြီးဒီကလာနေကြမယ်ဆိုလို့ရှိရင်ဖြင့်ယုံမှားတန်တဲ့ကင်းရှင်းသွားတော့ပုဂ္ဂိုလ်တ attva လုံးဝရှိသေးရဲ့မရှိပါဘူးအဲ့ဒီယုံမှားတန်တဲ့ကင်းရှင်းသွားတာလေသောတာပန်ပုဂ္ဂိုလ်တွေညံသက်ဝင်လို့လို့မှတ်လိုက်ပါဝေသာရိစ္ဆပတ္တောရဲရင်ညံလို့ရောက်ပုဂ္ဂိုလ်တ attva မရှိဆိုတဲ့ဥစ္စာသူပုဂ္ဂိုလ်တ attva မရှိဆိုတဲ့ဥစ္စာအဟုတ်ကိုမရှိဘူးဘယ်သူကရှိတယ်ပြောပြောဒါယုံကိုမယုံနိုင်ဘူးရှိကိုမရှိဘူးဆိုတော့ရဲရဲနဲ့ရှိကိုဝမ်းမလာဘူးအဲ့ဒါဝိကိတကထံကတော်ဝိကိတကထံကတော်ဆိုတဲ့ဥစ္စာယုံမှားခြင်းကိုကင်းပါကြားနေတာလည်းပုဂ္ဂိုလ်တ attva မဟုတ်ဘူးရွတ်ဆိုနေတာလည်းပုဂ္ဂိုလ်တ attva မဟုတ်ပါဘူးတဲ့ဒကာရမယုံမှားခြင်းကိုဒကာရတန်လျာကိုရဲရင်ချင်းဖြစ်သူရောက်ပြီးဒီကလာလာတော့တာပဲလို့သုံးဖြည့်ချင်ရှာပါဘုရားဝိတာရိစ္ဆပတ်တော်နော်အပရပြေစီရောတဲ့ငကိုတော့ကတော့ဆရာဘုန်းကြီးကဟောလို့နာယုကရွတ်တယ်နာယုကဆိုပါတယ်နာယုကသွားပါတယ်နာယုကစားပါတယ်လို့ပထမတော့ကတော့ပြောလန့်ကြနဲ့ဘုန်းကြီးတို့ကဓမ္မတွေနေကြထိုင်ကြရတယ်နော်
အခုတော့ပြန်ပြောပြန်ကြနဲ့နေရတာလားကိုကိုရင်ကိုခန္ဓာရှိလိုက်တဲ့အခါကျတော့ဩနာထံလည်းနဲ့နိုင်ယုတ်ရွတ်ဆိုတာလည်းနိုင်ယုတ်ဆိုတဲ့ဥစ္စာဆရာသမားပြောပြန်ကြစာဝတ္ထဘာတွေရေးမှတ်ထားတဲ့သဘောမျိုးနဲ့ညာနဲ့မှနေကြသလားတဲ့သူတော်ပြောပြန်ကြဘိဓကတွေကဘာတွေအတိုင်းထားပြီးဒီကလာနေကြတာလားကိုကိုရင်ပဲဒဂရမရေဒီကားလို့ဆင်းပြန်ရွတ်တာလဲနိုင်ယုတ်ဖြစ်ပြဲကြားတာလဲနိုင်ယုတ်ဖြစ်ပြဲပဲဆိုတဲ့ဥစ္စာသူတော်ပြောတန်ကြာလွတ်ပြီးဒီကားလားကိုကိုရိညာနဲ့အပရပြည့်ရှောတဲ့တပါးသောအကြောင်းကုန်တပါးသောသူတို့ရွတ်တန်ဆိုတန်ပြောတန်နဲ့ပြောတဲ့စကားမဟုတ်ဖဲနဲ့ကိုပိုင်ညာနဲ့ကိုရင်တွေ့ပြီးဒီကားလားနေတဲ့အဖြစ်မျိုးကိုရောက်ကြပါလားထိုကဲ့သို့ရောက်လို့ရှိရင်ဖြင့်ဒိဋ္ဌိဝိจิกิจ္ฉาသေချာစင်လို့သာလေနဲ့ဘုရားကြီးအတွင်းသူအတွင်းသားသာသနာတော်ကြီးအတွင်းသူအတွင်းသားဖြစ်သွားပါပြီဒါသောတာပန်မှန်ခဲ့လို့ရှိရင်ဖြင့်နှလုံးသွင်းတိုင်းအခုပြောခဲ့တဲ့အချက်တွေသာသနာကရောဩဝါဒပရိကရောဒိဋ္ဌိဝိจิกิจ္ฉောဝိဒကထံကရောဝေသရိသဘာရောအပရပစ္စယောတတုသာသနေဝေရတိဒါဘုရားသာသနာတော်နေလို့ရှိရင်ဖြင့်တဲ့ဒီတိုင်းသာမြင်နေလို့ရှိရင်ဒါသောတာပန်အနေဟာဒီနေပဲဒီလိုမြင်ပြီးဒီလိုဖြစ်ပြနေတဲ့အနေဟာသောတာပန်တည်းဖြစ်ပြနေပဲဒါဘုရားမေးလို့သစ္စကပရပိုက်ကြီးကအရှင်မြတ်ရိသာမင်းများသာသနာဘုံမှာမြဲသွားတယ်ဆိုတော့ဆိုဘယ်သာသနာတော်မှမကူပြောင်းဘူးဆိုတော့ဒိဋ္ဌိသာသနာတွေကရှိသေးတာကိုဗျအဲ့တော့သာသနာတော်မှမြဲသွားတယ်သာသနာတော်မကူပြောင်းဘူးရှင်ဖျားကြီးတပိသားတွေဒီပင်ဒိဋ္ဌိရှာတွေကဒီကိန်းကဟိုကိန်းပြောင်းလိုက်ဟိုကိန်းကဒီကိန်းပြောင်းလိုက်နေအဲ့ဒီလိုပြောင်းတာတွေကတွေ့ရတယ်အခုတော့ဖြစ်မပြောင်းတဲ့သဘောဟာဘယ်သဘောတော့ဖျားဆိုတော့အိုးအခုပြောခဲ့တဲ့အချက်တွေပိုင်ပိုင်နိုင်နိုင်ရှိနေလို့သူတော်ဘာစကားမယုံတော့ဘူးကွာကိုကိုရိုင်းမြင်တာကိုတကယ်ဆုံးဖြတ်ချက်ချပြီးတကယ်ယုံကြည်တဲ့သတ္တိန္ဒြေထိုက်ပြီးဒီကာလအစိုးရတဲ့ဖြစ်နေဆုံးဖြတ်ချက်ချပြီးဒီကာလနေနိုင်လို့သာသနာတော်မှပြင်ပတပါးတရားမှာမပြောင်းတော့ဘူးကွာဒါသစ္စကပရပိုက်ကိုဘုရားသခင်ကိုရမေကြီးကဆုံးမတာမူလပန္နတာပါဠိတော်မှာနော်အဲ့ဒါသူသာသနာအစစ်သာသနာအတွင်းသားသာသနာအတွင်းသူဖြစ်ခဲ့လို့ရှိရင်ဖြင့်မပြောင်းတာဟာဒီလိုအမြင်တွေရှိပြီဒီလိုဆုံးဖြတ်ချက်ချပြီးမှမပြောင်းနိုင်တယ်မှန်ပါပါမျက်မှောက်လို့ရှိရင်ဒီဃာဓမ္မတွေဟာဒီအခုပြောတဲ့ညံမျိုးကိုမရသေးလို့ရှိရင်မရရအောင်လုပ်ဖို့ရပြီးသားဖြစ်ခိုင်မြအောင်လုပ်ကြမျက်မှောက်လို့ရှိရင်ခရိချန်ကငွေနဲ့လာမြှဟောလမမေရင်ကဘာသာရေးဌာနဲ့လည်းပင်လှိပြီးဒီကာလရွယ်ပြီးဒီကာလမဝင်မနေရဆိုလို့ရှိရင်လည်းဒါပြောင်းပါလေမြတ်မလို့ရှင်တော်တဲ့အခုပြောခဲ့တဲ့အချက်တွေတန်ဒိဋ္ဌိနဲ့ဝိจิกိစ္ဆာကင်းတဲ့အမြင်မျိုးကိုမြင်ပြီးလို့ရှင်ဖြင့်မပြောင်းတော့ဘူးဟိသဘောကျဒါဖြင့်ဒကာဓမ္မတရားဥစ္စာတွေဒိဋ္ဌိဝိจิกိစ္ဆာကြွားတဲ့အမြင်ပေါ့ဗျာကြားတာလည်းပါပါလိမ့်စာချတဲ့လူကစာချစာသင်တဲ့လူကနာယုတ်လို့ဆိုလို့နာယုတ်မှတ်ထားတဲ့သဘောမျိုးမဟုတ်ဘူးကိုယ်တန်တာနဲ့မယခုနာယုတ်တွေပေါ်ပြီးယခုနာယုတ်တွေဖြစ်ပြနေတယ်ယခုနာထာမှာလည်းနာယုတ်အဲအခုပြတ်သွားတယ်လည်းနာယုတ်ချုပ်ပြီးဒီကလာဒကာဓမ္မတို့မှာဤကဲ့သို့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ဆုံးဖြတ်ချက်ချတဲ့အလုတ်ဒီကလာဆိုရင်သောတာပန်တိသာသနာတွင်အလုတ်ကိုလုံးနေတယ်ဒါကြောင့်သာသနာတစ်ပါးတစ်ခြားတို့ငါဖျားရည်ဒီပြီးသားများမပြောင်းတာသစ္စကရေဒီလိုသူတော်ဘာဘာကြလမ်းဆုံးနေတာမဟုတ်ဖဲနဲ့သူညာနဲ့သူဆုံးဖြတ်ချက်ချပြီးလမ်းဆုံးလာဖြစ်လို့တပါဒနာကတပါဒနာမရွှေ့ဘူးဟေ့လို့ဘုရားကတောင်းခံလိုက်မှန်ပါဘူးသဘောပါပါအေးဒါကြောင့်တရားလေးကိုနည်းရှိပြီးနေရင်းလိုလူကတက်တို့ထဲ့ပေးနေတယ်နော်ဒါဖြင့်ဒီလိုနေတဲ့ပုဂ္ဂိုလ်ဟာအခုခြေစမ်းသမထမပါဘဲနဲ့ဝိပဿနာနဲ့ဒီပဲရှုပြီးဒီကလာသွားတော့တယ်ဆိုတော့မသေးကြဘူးဒါကြောင့်သမထမပါဘဲနဲ့ဝိပဿနာနဲ့ဒီပဲခဏိကသမာဓိဆိုတာလေနောက်ကလိုက်လာပြီးဝိပဿနာနဲ့တွဲပြီးဒီကလာနိဗ္ဗာန်ရောက်နိုင်တဲ့အကြောင်းဟာမနေ့ကသူတိမပြောခဲ့အဲ့ဒါလေးကိုဆက်ပြီးဒီကလာဒကာရမတွေဩငါတို့ဒီဆရာဘုန်းကြီးကခုသင်နေတယ်အဲဝေဒနာပေါ်ရင်ဝေဒနာဖြစ်ဖြစ်ရှုကြစိတ်ပေါ်ရင်စိတ်ဖြစ်ဖြစ်ရှုကြရုပ်ပေါ်လို့ရှိရင်လည်းရုပ်ဖြစ်ဖြစ်ရှုကြ
မသိန်လားသမารီတွေမူတယ်နေပါနဲ့တော့ကွာဒီထက်တွန်းဝင်သွားပါပြီလို့သင်မထားလားသင်တော့သမารီနဲ့ဝိပဿနာတွဲပြီးဒီကလာဖြစ်ပြရှိရသူလွတ်လိုက်တဲ့အလုပ်ပဲလို့မဆိုနိုင်ဘူးဖြစ်ပြရှိရကိုဘဒုနာဘဒုတွဲထွက်လိုက်သမารီနဲ့ဝိပဿနာတွဲထွက်လိုက်တယ်ဆိုတဲ့ဥစ္စာသဘောကျဒါပြန်သမารီတက်တက်မတီတော်မဲနဲ့ဒဂရမတို့တွဲလွတ်တာနဲ့လေအင်းဖြစ်ပြဆိုတာကိုအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေဒုက္ခသစ္စာတွေမြင်နိုင်တယ်ဆိုတာလည်းအထင်ရှားပေါ့ဗျာအဲ့ဒါကိုသမာဓိမပါဘဲနဲ့အထူးမတည်ဆောင်ဘဲနဲ့သမာဓိဥပဒနာတွဲပြီးဒီကရဖြစ်ပြရှိရလွတ်လိုက်လို့ရှိရင်လေဒိဋ္ဌိပြုတ်၍သောတာပန်အလုတ်ကိုသောဝန်ဆိုင်တယ်ဆိုတာလည်းအထင်ရှားမှန်ပါဘူးအဲ့တော့ထင်ရှားမှမနေ့ကဝတ္ထုလေးနည်းနည်းစလိုက်သိချသွားလို့ဘုရားတောင်ဝန်ခန္ဓာကိုဒကာဓမ္မတွေလုံလောက်ကြတဲ့လုံလောက်ပြီးကျိုးစားတဲ့အခါရဲတင်းတင်းဝိဒကံကတော့ဆိုတဲ့အတိုင်းရဲတင်းတင်းကျိုးစားနိုင်လောက်တန်မြတ်မရှိဘဲနဲ့ကျိုးစားလို့ခီးပေါက်တာကိုဘုရားထောက်ခံချက်ကိုယူကြအောင်လို့ရာဇဝိမာဘုရားသခင်ကိုရမေကြီးသရင်သုံးပြီးဒီကလာနေတဲ့အခါကျန်နာလည်းရှိသူဒီမပြပိုက်ဆိုတာကလည်းမိစ္ဆာဒိဋ္ဌိနော်ဒီမိစ္ဆာဒိဋ္ဌိကဘုရားပွင့်လာတဲ့အစားမသောမနေရမဝဲရမဖြစ်ပြီးဒီကလာနေကြတဲ့အခါမှာဒိဋ္ဌိတွေအစည်းဝေးကြီးဖွင့်ကြတယ်တို့မှာကောရမဘုရားပွင့်တဲ့အစားမသောမနေရမဝဲရမဖြစ်ပြီးနေကြီးထွက်လာတဲ့ကပိုးဆုံးကြီးပမာကဲ့သို့ကောရမပွင့်ခင်တော့တို့ဟာလားအတော်တွင်ကျဲတဲ့ပုဂ္ဂိုလ်တွေကတွင်ကျဲမှုတွေရသိမ့်ပြီးဒီကလာဘုန်းတော်အနိဗ္ဗာန်တွေပြောင်းမတက်ဖြစ်ပြီးကုန်ပြီဒါဘယ်နဲ့လောက်ကြမလဲလို့စီဝဖွင့်လိုက်တော့ဘောဓမဖရာစီကမိကိုချို့တဝဲရပြီးတို့ဤရဲ့တွင်တွင်ပြီးဖြံမြကြီးဟောရလို့ရှိရင်ဖြင့်တို့လည်းစားတော့နေထိုင်ပြီးဒီကလာဒုသာသနာကြီးပွားရတဲ့ဖြစ်နိုင်မှာပဲအဲ့ဒီတော့တို့တွေကညံကုန်းပြောက်ရှာပြီးဘောဓမဖရာစီမှာတရားအခိုးလွှတ်ရအောင်တရားခိုးဆောင်ဖို့လူတယောက်ညံကောင်းကောင်းလှုပ်ပြီးတကလားသူစီကများများနေရလာတော့မှဒုဒိဋ္ဌိရှိပြီးမှကြောင်းဖွင့်သင်ပြီးတကလားဝါရပြန့်ပြီးတကလားတို့ညရတယ်လေပြောရလို့ရှိရင်တို့လည်းပေါ်ဖို့များဖို့အခြေနေရာဆိုင်မှာပဲဆိုပြီးတကလားဒီထဲမှာပုဂ္ဂိုလ်ရွေးချယ်လိုက်တဲ့အခါမှာသူတိမပြပိုက်ကိုလာတွေ့ဒါနဲ့သူဒီမှာပြပိုက်ကိုခေါ်ပြီးဒီကလာသူဒီမှာတို့ဒိဋ္ဌိတွေဒီလိုရှင်းနေတာမင်းသိဘူးလားသိပါပြီ။ဘာကြောင့်ဖြစ်တယ်ဆိုတာသိရလားကောင်းမဖရားကြီး။မြင်မှုထင်မှုတွေကလည်းထင်ရှား။နတ်ပြည်အကြောင်းတွေပြောပြန်လဲထင်ရှား။လူပြည်အကြောင်းပြောပြန်လဲထင်ရှား။သာသနာတော်ဝင်သွားပြန်လို့ရှိရင်လည်းအမှန်တကူဗျာရိအားရင်းနဲ့အိဘိကခေါ်တာတွေကလည်းထင်ရှားဖြစ်နေတော့လက်တွေမှာသူတို့ကကောင်းတယ်သူကပြောလန်းဆုံးနေတယ်လက်တွေ့တရားသွားပြီးဒီကလာမင်းသင်ရလို့ရှင်းပြင်ဒိဋ္ဌိတွေကဲတင်ရရောက်မှာပဲမင်းမသင်နိုင်ဘူးလားလို့သူညံကောင်းမှုဆွဲပြီးဒီကလာတင်လိုက်ကြတယ်နော်တင်လိုက်တဲ့အခါသူတိမကအလုံးမိတ်ဆွေသင်္ကတွေအတွက်ပဲကိုထမ်းဆောင်နေတဲ့ဘက်ကတော့ထမ်းဆောင်မှပဲဆိုပြီးဒီကလာသူပဲတရားသွားပြီးခိုးယူပါမယ်ဆိုပြီးဒီကလာသွားလိုက်ပါသွားလိုက်တဲ့အခါကျတော့ရှင်ပြန်ဘုရုစီသွားတော့ရှင်အနန္ဒစီသွားရှင်အနန္ဒနဲ့တွေ့ရှင်အနန္ဒစီသွားပြောလိုက်သူဒီမှာကရှင်အနန္ဒဘုရားသာသနာတော်တပည့်တော်ရှင်ညိုရုံးတို့သာသနာတော်ရန်ပောင်ဖြစ်တဲ့သွတ်သွန်းပြီးဒီကလာနေခြင်းပါတော့တယ်ပြောတော့ရှင်အနန္ဒကချိန်ဆတယ်ဒိဋ္ဌိတည်းနဲ့သူဒုတိယကောင်းဆောင်ဖြစ်နေတယ်ဒုတိယကောင်းဆောင်ကဒီလိုဖြစ်လာတယ်ဆိုတော့သူเจ้าကိုဝန်းနေလဲငါကသိတာမဟုတ်တော့ဖရာစီပို့ရလဲရှင်မြေကောင်းဆိုးဆိုတော့ဖရာမှာပဲညာချင်းဝင်ရှိလို့ချိန်နိုင်တယ်တို့မချိန်နိုင်သေးဘူးဆိုဖရာစီသွားတော့ဖရာကတွေးလိုက်သူဒီမှာဒီသာသနာတော်မှာငါဖရာကြီးညူလို့သာသနာတော်တို့သာသနာဝင်ညာလားလို့ဆင်ញံလိုက်တဲ့အခါလဲဖရာကြီးညူတဲ့စိတ်စိတ်မှန်ပါဘူးသူဝင်တော့မှဆင်ញံတဲ့အခါနော်ဖရာဝန်တွင်ငါဖရာညာနဲ့သူဒီမှာဤဝန်ထမ်းကိုလိုက်ပြီးတကယ်ဆင်ញံလိုက်တဲ့အခါကြီးညိုတဲ့သရာဆိုတာတကယ်ကျွန်မပါဘူး။အားတော့ဖြင့်ငါဖျားတပိသားတွေများကြီးညိုပုံတိုင်မျိုးတွေကြီးညိုလို့ဝင်လာတာလည်းကြည့်လိုက်ပြန်တဲ့တပိသားမျိုးတွေကိုလည်းတယောက်မှကြီးညိုလို့ဝင်လာတာမဟုတ်ဘူး။ဒါနဲ့ဆက်ပြီးတကယ်လာတွေ့လိုက်ပြန်တော့ဩဒီကနှီးလာပြီးခိုးမယ်ခိုးပြီးပြန်ထွက်ထွက်ပြီး
ီကနေ့တွေကိုဟိုမှာတိတိတွေသင်ပြီးဝါရပြန်ပြီးပေါများရေးလိုက်မလို့ပါလားဆိုရလဲသိသိပင်သိညာဆိုရဒီသိတယ်မကဘုရားကရှေ့တွေးလိုက်ပြန်တော့ဒကာဝင်တရားကိုခိုးယူရင်မတ်တတ်နဲ့ရန်တာဖြစ်မှလည်းဆက်မြင်တယ်တရားကိုခိုးယူရင်မတ်တတ်နဲ့ပါတော့ရန်တာဖြစ်မှလည်းဆက်ပြီးဒကာရမြင်တော့ညီတော်အနန္ဒာသူတိမသင်္ကန်းဝုတ်ပေးလိုက်กว่าဒါကလည်းငါ့ကိုပြလိုက်ဆိုတော့သာသနာတော်သူသွင်းပြလိုက်ကြတာပေါ့ဗျာအဲ့ဒီရင်သူကလည်းအကျံစီတော့ဟာသုံးချိုးတစ်ချိုးတော့အောင်နေနှစ်ချိုးပဲကျန်တော့တယ်သာသနာတော်ဝန်ကိုရဖို့ဒိဋ္ဌိလွယ်တာမှမဟုတ်ပဲဝန်ကိုရတဲ့ဆင်းပြန်သူစိတ်ထဲမှာတော့အင်းတစ်ထစ်တော့အောင်ပြီဆိုပြီးဒီကရာသူကတရားကိုဖို့ပဲအချက်ကောင်းရှာတော့မယ်ဆိုပြီးဒီကရာနေတော့မယ်ဝါရုကဘုရားရှင်မှာလေယုံနာမှာဖြစ်ပြတဲ့နေယူပြီးဒီကရတောထွက်သွားတဲ့ယန်းတွေရှိရအဲ့ဒီယန်းတွေကယန္တာတွေဖြစ်ပြီးဒီကရပြန်လာကြပြန်လာကြတဲ့ခါဘုရားရှင်လာလျှောက်သူကလည်းဒီကိုယ်တော်ကြီးလာတဲ့ဆိုနောက်ကမြောင်လိုက်ပြီးဒီကရဒီကိုယ်တော်ကြီးအဝေးကကြွာလာတာမေးရမြန်နေရရှိနေမှာအဲ့ဒီထဲမှာပြင်ခိုးစရာဝက်စရာတော့ပါမှာပဲတရားတော်တွေဆိုပြီးလိုက်သွားတော့ကိုယ်တော်ကြီးကလျှောက်ကြတော့မင်းဘယ်ရုံဘုရားကမေးတဲ့ခါဘောဇနာသဗ္ဗယဥစုသဗ္ဗယဟုတ်ကလားသဗ္ဗယဆိုလည်းဖြစ်ကြရလားတရားဥဒိယမြတ်များကမင်းတို့အထမြောက်ကြရလားဆိုတော့ပုဂ္ဂိုလ်တွေကရှောက်ကြတယ်တပည့်တော်တို့ရတ္တဖို့လဲရပါပြီဗျာဒါကြောင့်ပရိသေနေမူလဲကုန်ပါပြီကျင့်စရာကိစ္စသောလသကိစ္စဆိုတဲ့ပထမမဲ့၄ချက်ဒုတိယမဲ့၄ချက်တတိယမဲ့၄ချက်သစ္စာ၄ပါးသရုတ်ဓမဲ့၄ချက်ဆိုတဲ့16ချက်သောကိစ္စတွေလဲကုန်ပါပြီဗျာလို့ပြောတော့သူတိမကနားထောင်ဩဒါတော်တော်အရေးကြီးတဲ့စကားပဲသူစိတ်ထဲမှာရတ္ထဖို့လဲရပြီလို့ပြောတယ်ပရိသေနေမှုလဲကုန်ပြီလို့ပြောတယ်လုံးစရာကိစ္စတွေလဲမရှိတော့ဘူးလို့ပြောတယ်ဒါအရေးကြီးတဲ့ချက်တွေပဲလို့သူစိတ်ထဲမှတ်ထားမှတ်ထားပြီကရငါဒါပြန်ဘုရားသခင်ကိုရမေကြီးကသာဓုသာဓုကွာမင်းတို့ကိုယ်ရေးကိုသိတဲ့ပုဂ္ဂိုလ်တွေကိုယ်ဒုက္ခကိုယုံပြီးကယ်တင်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်လေသောကြောင့်ကိုယ်ကိုယ်တနာတဲ့ပုဂ္ဂိုလ်တွေဖြစ်လေသောကြောင့်ငါဘုရားကသာဓုခေါ်တယ်အလုထမ်းမြောက်တဲ့ပုဂ္ဂိုလ်ကျတော့ဘုရားသာဓုခေါ်အလုထမ်းမြောက်သေးတဲ့ပုဂ္ဂိုလ်ကျတော့သာဓုခေါ်လို့တော်ပါဘုရားဘာဖြစ်လို့လဲဆိုတော့ကိုယ်ကိုယ်မှမတနာသေးတဲ့ပုဂ္ဂိုလ်ကိုအလုထမ်းမြောက်သေးတဲ့ပုဂ္ဂိုလ်ပဲလို့ဆုံးမြတ်ရဲ့ချမ်းဒဂရမတွေဒါကြက်ကြက်စဉ်းစားဖို့ဒီရေးရတကားအောင်မရေးကြည့်ဗျာကိုယ်ကိုယ်မောကိုသနာတဲ့ပုဂ္ဂိုလ်ကျတော့ဘုရားကအထမြောက်သွားတော့ပါရုခစာရတော့ကနေကရှင်ကနေလောကီလိုက်ပြီးဒီကရာမြေမြေဘုံနေတဲ့ပုဂ္ဂိုလ်ကျတော့ကိုယ်ကိုယ်ကိုမသနာတဲ့ခဲကိုယ်ဒုက္ခကြီးပင်လယ်ဝင်းနေတာမှကုခပြီးကရာတောင်ကမရှာတဲ့ပုဂ္ဂိုလ်ဖြစ်နေသောကြောင့်ဘုရားကလူမိုက်သာရုခေါ်လို့တော်ပါအဲဒီလိုပုဂ္ဂိုလ်တွေကျတော့သာရုမခေါ်ဘူးတဲ့ဒီကရာဓမ္မတွေရိမ့်မိအဲ့ဒါကြောင့်ဘုရားပါရုခေါ်တာဘယ်လိုပုဂ္ဂိုလ်လဲဆိုတာလဲတခါကျွဲတခါတက်တို့ပေါ်ရောဘယ်ပုဂ္ဂိုလ်မျိုးခေါ်လဲရှိပါလဲတခါအောင်တို့သဘောကျလားဘယ်လိုပုဂ္ဂိုလ်သာရုခေါ်ပါလဲပုဂ္ဂိုလ်ဒုက္ခတွင်မှကိုယ့်အဝိညာဉ်နဲ့ထုတ်ကဲတည်ယူနိုင်တဲ့ပုဂ္ဂိုလ်ကိုသာရုခေါ်တယ်တထဲကျွဲတွေမရရအောင်ထဲအောင်ကြွယ်အောင်လုပ်နေတဲ့ပုဂ္ဂိုလ်မျိုးသူသာဓုခေါ်သလားမှန်ပါဗျာ။အော်သူကဒုက္ခရည်နေဒုက္ခရှာနေတယ်ဆိုပြီးတော့သာဓုမခေါ်ဘူးသူတော့သနာတာပဲရှိ။မှန်ပါဗျာ။သဘောကျ။တထဲရည်တွေပံဖြစ်ပြအောင်ရှောက်ရှာပြီးဒီကရလောဘဒေါသမောဟတွေနဲ့ခန္ဓာကိုယ်လွယ်သုံးစားလုပ်ပြီးဒီကရလာနေတဲ့ပုဂ္ဂိုလ်တွေကြတော့ဘုရားကဘယ်လိုစိတ်ထားရှိလာပါလဲ။မှန်ပါဗျာ။အော်မိုက်တဲ့မိုက်နေသေးတယ်ကူ။မှန်ပါဗျာ။ဘယ်လိုဆုံးပြရလဲ။မှန်ပါဗျာ။မိုက်တာကတနေ့ကပြောခဲ့ပါတယ်ဒီကန္တာကြီးဖြစ်ပြမမြင်လို့တခါမိုက်သဘောကျနောက်ကန္တာရဖို့အရေးကိုသာယတမေရှိဝိုက်ဆိုလောဘဒေါသမောဟနဲ့တဏှာဥပါဒံကံနေနဲ့လုံနေတာကိုအဲ့ဒါနောက်ကန္တာရဖို့အရေးလဲသူပါမနေဘူးနောက်ကန္တာရတဲ့ဒုက္ခသစ္စာရာပမ်းမသိလို့သူကနောက်ကန္တာရဖို့အရေးကိုလည်းလိုက်နေလို့တခါမိုက်အင်းလက်ရှိကန္တာဒုက္ခသစ္စာမသိလို့တခါမိုက်နောက်ခန္ဓာရဖို့ရေတခါလိုက်စားနေပြန်တဲ့တခါမိုက်နှခါမိုက်ပြေပြေဒီကရာနေခြင်းကြောင့်ပါရုခေါ်လိုက်လို့ရှိရင်ဒီပုဂ္ဂိုလ်ရေအုတ်ခေါင်းတော့ရှစ်စိတ်ကွဲလိုက်ဘူးမှန်ပါဗျာခေါ်တော့တော်ပါမှန်ပါဗျာ
တခါကြွေရေဖယားသားလေးမခွိုင်းတော့ဥကောင်းစစ်စိတ်ကွယ်ဖို့သာပြင်ပေတော့တယ်ကြောက်ရသေးမကောင်းဘူးလားအဲ့ဒါခင်ဗျားတို့ကျင်နှခမ်းမဲ့ကျင်မိမောက်တာတော့ဘုန်းကြီးကမပြောလို့ပါဘူးတခါဦးနားလည်းမနာနဲ့နော်ခင်ဗျားတော်ဗျာလုံးလာဝရီရလေးကောင်းတော့ဒီနေ့သိန်း900တော့တော်တော်နေရာကျသွားတယ်ဒါနှခမ်းမဲ့ကျင်မိမောက်တာခင်ဗျားကတော့ပြောနေအကျုံပြင်ရှာသွဲလို့ရှာလေရတော့အိုးခင်ဗျားရှာကျုံးနေတယ်ကျုံရှာရှာမရဘူးဗျာအဲ့နှခမ်းမဲ့ကျင်မိမောက်မောက်နေသေးတယ်ရင်းနေလားအဲ့ဒါလေးကြတော့လေဘာလပေါ်မှာဘာလဆင့်နေတယ်ဘာလတရဖြစ်ပြီးတကယ်လားနေတော့တယ်လို့ဘုရားသာဓုခေါ်ရလားမှန်ပါဗျာတကယ်ကြွရရင်ဘုရားသာဓုခေါ်တဲ့ဆရာကိုမပါလို့ရှိရင်ဖြင့်ခင်ဗျားတို့ကြွကြော်တာနေရာအပေအကြားဖို့ပဲရှိတော့တယ်မှန်ပါဗျာတပည့်ကြဲဒါပြန်ဒကာဓမ္မတွေပြင်ကြဆင်ကြဖို့အချိန်လေးကြံသေးတော့ပြင်သေးတယ်ဗျာမှန်ပါဗျာဘုရားသာဓုခေါ်တဲ့ရေးပြင်းမေးဆိုပြီးပြင်ကြတာပေါ့မှန်ပါဗျာဘုရားကဝန်တာရာကရင်ဝဲသားတဲ့သူတနာတဲ့ပုဂ္ဂိုလ်တွေမို့ရင်ဝဲသားအဖြစ်သူရောက်လာရင်ခொနဲ့ကသူသားတော့သူသာသနာတော်အတွင်းရောက်လာရင်သာဓုခေါ်တာပါ။မှန်ပါဗျာ။သားတော်တွေကဒေဒီလုံနေမယ်ဆိုလို့ရှိရင်သာဓုခေါ်ပါ။မှန်ပါဗျာ။အဲရောက်လာသားတဲ့သူတပားရဲထားတယ်ဆိုတာဒကာရမတွေသိတော့အင်းသားတော်တွေသမီးတော်တွေကဒေဒီလုံနေလို့ရှိရင်မတော်တော့တို့တွေကလည်းဆိုလို့ရှိရင်ဖြင်းဒီဥစ္စာဘုရားကလည်းငါတို့တို့သနာလေလေးသိင်ချင်းနဲ့ကွာသိင်းငါတို့ရေးကြီးရွက်ဆောင်လာသူရေးသူမိတယ်လက်ထက်ကပြီးပါရဲ့တန်းနဲ့တို့ရေးတို့ရေးအတွက်လောက်တာကိုတို့ကအေးမဆိုင်ဖဲနဲ့စကားနားမထောင်ပိုင်းနဲ့သာသနာတော်အတွင်းသားဖြစ်နေမနေဘဲနဲ့တို့ဒီကားလဲဆိုရှင်ဘယ်ချိုးစားပါလိမ့်မလို့တော့မေးတဲ့အခါသားတော်သမီးတော်မဟုတ်တဲ့ပြင်ထော်လကန်းလန်နေဖြစ်ပြီးနေတော့တယ်ဆိုတာတကယ်သိညင်းမှုမလို့တော့ဒါကြွေဒီထဲမှာပါနေတော့ကျိုးကြကျိုးကြလည်းမပါနဲ့ဒီရင်ကြီးကြပါကျိုးကြကျိုးကြပါကျိုးကြကျိုးကြလည်းမပါအောင်ပြည့်စုံရမယ်ကိုအေးကိုသားကတင်ကြပါဆိုတာပါပဲဟုတ်ပါပါဘုရားဒါရင်ဒါဖြင့်ဓမ္မတို့သာဓုခေါ်ပြီဒီရန်လေးလွတ်လိုက်တဲ့အခါသူတိမကအင်းဘုရားရှင်မတက်ရိုက်မေးရင်မလေးစားရရတော့မဒီကိုတော်ကြီးကြောင်းလိုက်မှပဲဆိုပြီးကြောင်းလိုက်ပြီးဒီကလာဒီကိုတော်ကြီးကဘေးနာကြောင်းသွားပြီးနေကြတဲ့ခါလိုက်မေးတဲ့အခါရှင်ဘုရားတို့ရှင်ဘုရားတို့ဒီကားလို့ရှင်အရတ်ဖို့ရတယ်လို့ပြောတယ်ဘုရားရှင်ပြိဿနေမှုလဲကုန်ပြီလို့ပြောတယ်ဆက်လျှောက်ချက်မဲ့ကိစ္စလဲမလုံတော့ဘူးလုံเสียမှရှိတော့ဘူးလို့ပြောတယ်အဲ့ဒါရှင်ဘုရားတို့ရန်တာဖြစ်ပြီဆိုတော့ဘာပဲအဲ့ဒီတော့ရှင်ဘုရားတို့ကောင်းကင်ပြန်နေလားမြေရှိုးနေလားသူတို့ကပြောတာတွေမြောက်ကျွန်းကပြောတဲ့သံတွေတောင်ကျွန်းကနေရှင်ဘုရားတို့ကကြားနိုင်လားဆိုတော့ तू ကသမထလမ်းနေလျှောက်ပြီဘာမေးပါလဲသမထလမ်းမှာဒီဥစ္စာတွေကကောင်းကင်ပြန်မြေရှိုးသူဘာပြောတာချမ်းနိုင်တာကိုအဲ့ဒါတွေမေးလိုက်တဲ့အခါကျတော့ဟုတ်ကိုတော်တွေကဩဒီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်ပါလိမ့်မလို့မသိဘဲနဲ့မေးနေရှာတာတို့တော့မဖြေရင်လည်းမကောင်းဘူးဆိုပြီးကလာပညာဝိမုတ်တာခေါ်မယာသူတိမသူတိမသူတိမမယံငါတို့သည်ဇာနာဒုက္ခေနဇံ၆တဖြင့်ပညာမတ်တင်နေဝပညာဖြင့်သာလေဥမှုစရိကိလေသာလွတ်ရရန်တာဖြစ်ခဲ့တို့သမထလမ်းမပါဘဲနဲ့ပညာလမ်းနဲ့ရန်တာဖြစ်လာခဲ့ရကွာလို့တို့တို့ပဲဖြေလိုက်သမထလမ်းကမတက်ဖဲနဲ့ဝိပဿနာလမ်းကနေပြီးကာလလောက်လာခဲ့တဲ့အတွက်ရန်တာဖြစ်ခဲ့တယ်တကယ်ကြောကျေနပ်ပါလားသမထလမ်းကမလာဘဲနဲ့ဝိပဿနာလမ်းကအလုံးလုံးပြီးဒီကလာရန်တာဖြစ်သူယူခဲ့ပါတယ်ဆိုတော့သူတို့သမထမပါဘူးလို့ပြောလိုက်ရိမ့်မိမလားအဲ့ဒီတကရဆရာကဇာနာဒုက္ခေနဇန်၆တဖြင့်ဝိပဿနာမတ်တည်နေဝပညာမတ်တည်နေဝပညာစခန်းမြင်တယ်ဥမုတ်တိကိလေသာမှလွတ်ခဲ့တကရဆရာကလည်းဘုရားဘောရှိပြီဒီတိုင်းမဖွင့်လိုက်တယ်ဇန်တော့၆တွေ့ပါတယ်အဲ့ဒါမပါပါဘူးဝိပဿနာနဲ့ပဲပါကံဒီပြင်ဝိပဿနာပညာမျှနဲ့ပဲတခါတော့ရန္တာဖြစ်သူရောက်လာပါတယ်လို့ဖုန်းကရန္တာတွေကသုတိမှဖြေးလိုက်တယ်။သဘောကျ။ဒါဖြင့်ဒီကဓမ္မတွေဖြစ်ပြချူခိုင်းတာသမထပါသေးလားလို့မေးလို့ရှိရင်သမထအထူးတည်ဆောင်လာတော့မပါဘူး။သူ့ဟာသူအတွန်းဝင်နေတဲ့သမာဓိတိသမာသင်္ကပ္ပပညာမဂ္ဂင်နောက်ကအရှင်လိုက်နေတဲ့တတိဝရိယသမာဓိဆိုတဲ့မဂ္ဂင်သုံးပါးတော့မပါဘူးလား။အဲ့ဒီဉာဏ်မကင်ကနှစ်ပါးသမထမကင်က၃ပါးပေါ့ဒါကတော့ရှုပါမြင်ကိုဗျဒါဖြင့်ဒကာရမသူ့အထူးအထောက်တာလားဥပဒနာရှုတဲ့ခံမှာရေယူလို့ဘူးပါလာတာလားမရှုပါဘူးဗျာ
ရေယူလို့ဘူးပါလာတာဖြစ်ပါတယ်ဆိုတော့တရားဦးတို့တန်မြတ်ရှိဖို့မလိုတော့ဘူးဥပဒနာလို့သမထနာကလိုက်တာရှင်းပြီနော်သမထရေတက်တက်မူတယ်တာဟုတ်သေးရဲ့အဲ့ဒါဒီရဟန္တာကြီးတွေကဖြေလိုက်ပညာမုတ်တာကောမယာသူတိမသူတိမသူတိမပြလိုက်မယံငါတို့ဒီဇာနာသုတ်ခေနဇန်6တဖြင့်ဝါဇာမပါဖြင့်ပညာမတ်တင်နေဝပညာဖြင့်တည်းဥမုတ်တိကိလေသာမှလွတ်ခဲ့တို့ဇာမပါပဲနဲ့ပညာမြတ်နဲ့ကိလေသာမရှိတဲ့ရဟန္တာဖြစ်ယူခဲ့တယ်ကွာရှင်းမလားဇာမပါဦးတဲ့နော်တကယ်ကြွရှင်းမလားသမထပါသေးလားမပါဘူးတဲ့သူကသူကိုယူလို့ရေပါတာတော့ဖြင့်အထူးမဆိုလို့ပါဘူးနော်ဥပဒနာရှိလိုက်လို့သမာဓိမဂ္ဂင်၃ပါးလိုက်လာတာတော့မလိုက်လေမဖြစ်လို့လိုက်လာသာသာတ္တတွေကိုဗျာသဘောပါဘူးဒါနဲ့သူတိမကဒီလိုဖြေလိုက်တော့လေတကားဦးကြီးနားလဲလားသူမလဲဘူးမလဲတော့ဘုရားတွေကဆုံးပြချင်းချလိုက်ငါတို့ပြောလို့တော့ဒီဘက်ကလဲမဲ့ဘက်ကမဟုတ်ပါဘူးဘောက်တော့မဆံဘူးပေါ့ဗျာသူတို့ပြောလို့နားလည်မှာမဟုတ်တဲ့မင်းနားလည်ခြင်းလည်းမလဲခြင်းနေသူတိမာငါတို့တော့ပညာစခန်းနဲ့နိဗ္ဗာန်လှမ်းခဲ့တယ်။ဒါပဲပြောလိုက်။ရေးမိလား။ပညာစခန်းနဲ့နိဗ္ဗာန်လှမ်းပြီးယူခဲ့တယ်။ဒီလိုပြင်းလိုက်တော့ဩတယ်လဲခက်တဲ့ကိုတော်တွေပါလား။သူကလိုချင်တာကဒကာဓမ္မတို့ဘုမာသင်ဖို့ကြားဖို့ဘယ်လိုလုပ်ရလဲဘယ်လိုကင်ရလဲဒါတွေကောင်းငင်ပြန်ပြေရှုနိုင်တယ်ဒါတွေဘယ်လိုလုပ်ရင်ဖြစ်တယ်ဒီလိုလူကအစီအစဉ်နေလို့ရှင်းတာမှန်ပါဘူးဘုကိုယ်တော်တွေကလည်းဒီအစီအစဉ်မပါဘဲနဲ့နိဗ္ဗာန်ရလာတော့သူလူချင်းတဲ့အစီအစဉ်ကကောင်းငင်ပြန်ပြေရှုပြမှာဒိဋ္ဌိတွေကလည်းတခုကြီးမှာဟုတ်ဒီဒီဒိဋ္ဌိစကံဒီသူလူချင်းတဲ့အချက်ကလည်းဒီကိုယ်တော်တွေကဒီလမ်းကတက်လာတာမဟုတ်တော့ပြောနိုင်မှာမဟုတ်ပါဘူးမပြောနိုင်တော့ပညာမှပညာနဲ့ပဲကွာပညာမြနဲ့ပဲကိလေသာမှလွတ်ပြီးဒီကလည်းလာခဲ့တယ်ကွာအဲ့တော့မင်းနားလဲခြင်းလဲလဲတော့မလဲခြင်းလဲနေတော့ပညာနဲ့ကိလေသာလွတ်ခဲ့တယ်ဒီလုတ်ပဲလို့ကိုတော်ကြီးတွေကပြောလိုက်တာသူနားမလဲတော့နားမလဲတာနဲ့သူဒီကားလဲစိတ်ကူးပြောင်းပြီးဒီကလာဒီကိုတော်ရင်းနဲ့ပြောရစီပါတာတဲတူတော်မဲ့ကိုတော်ရင်းဖះစီသွားမေးရတာအေးပါတယ်ဆိုပြီးဖះစီသွားမေးဖះစီသွားမေးတာရှင်ပြာဒီကိုတော်ရင်းစီတပြီတော့သွားပြီးရန်တာဒီသွားမေးပါလေကောင်းငင်ပြမြေရှုံးနိုင်ရင်ဘာလဲသူတို့ပြောတဲ့အတိုင်းကြားနိုင်ပါရဲ့လားမြတ်မတော်ကသဲမြင်နိုင်ပါရဲ့လားရေပေါ်မှာရေမခွဲပဲနဲ့ရေပေါ်ရင်တခါတည်းသွားနိုင်ပါရဲ့လားလမ်းနိုင်ပါရဲ့လားမြေပေါ်မှာရှိုးသွားနိုင်ပါရဲ့လားဆက်ရှိသည်နဲ့ဇန်လမ်းကြီးမေးတာပဲသမဏလမ်းကြီးမေးတာအဲ့ဒီဘုရားရှင်ကရုဏာကြီးဩသူတီမှာခက်ပါသေးရဲ့အဲ့တော့ဘုရားတပည့်တော်ဒါရှင်းပြီဒီကလားပြောပါဦးဆိုတော့အဲပုဂ္ဂိုလ်ကောသူတိမှာဓမ္မထေရဉာဏ်ံပိဿာနိဗ္ဗာန်ဉာဏ်ံကိုဘုရားကလည်းဖြေလိုက်ပြန်ဒါပါပဲကွာသူတိမှာသူတိမှာပုဂ္ဂိုလ်ရှိဥစွာမဆအခါကာလကလောက်ရမှာကဝိပဿနာဉာဏ်ံဓမ္မထေရဉာဏ်ံဝိပဿနာဉာဏ်ဒီဟောသည့်ရှိဥစွာအလင်းအရင်လောက်ဖွယ်ရလောက်ဖြစ်လာ၏ဝိပဿနာဉာဏ်ရင်လောက်กว่าရှင်းမလားပိစ္ဆာဥပါဒနာဉာဏ်လုပ်ပြီးတဲ့ခန္ဓာမှာနိဗ္ဗာန်နဲ့နိဗ္ဗာန်၌ဉာဏ်မြင်တဲ့မြင်တဲ့မဲ့ဉာဏ်ဒီဟောသည့်ဖြင့်နောက်မဲ့ဉာဏ်လာပါလိမ့်မယ်ကွာဥပါဒနာဉာဏ်ပြီးမှမဲ့ဉာဏ်လာပါလိမ့်မယ်ကွာလို့ဘုရားကဖြေလိုက်ရှင်ဗျာတဲ့ရှင်ဗျာပြောတာလဲတူတာပဲတဲ့နားမလဲဘူးဒကာဓမ္မတို့သူတိမှနားလဲတဲ့ရဲ့ဘုရားပြောတာဆိုဒကာဓမ္မတွေရိပ်မိပြီဥပါဒနာဉာဏ်ကဘာတဲ့ဥပဒနာဉာဏ်ကိုရှေ့ထားဥပဒနာဉာဏ်ကိုရှေ့ထားရမယ်မဲ့ဉာဏ်တော့လိုက်လာလိမ့်မယ်သဘောကျလားအဲတော့ဥပဒနာဉာဏ်ရှေ့သွားလို့ရှင်ဥပဒနာဉာဏ်မဲ့ဉာဏ်နောက်ကလိုက်လာပါလေပုပ္ပေခောသုတိမဓမ္မဓိဋ္ဌိဉာဏ်ပိဿာနိဗ္ဗာန်ဉာဏ်လို့ခေါ်လိုက်ဒါပါဠိတော်ပါပဲဥပဒနာဉာဏ်ရှေ့ထားမဲ့ဉာဏ်နောက်ကလိုက်လာလိမ့်မယ်กว่าဆိုတော့ဇန်နပါသေးလားရှေ့ပိုင်းကလည်းဉာဏ်ပဲနောက်ပိုင်းကလည်းမဲ့ဉာဏ်ပဲဆိုတော့တကယ်ဓမ္မရဉာဏ်ကြီးမနေဘူးလားအဲ့ဒီရင်ဘုရားခင်ကုရမကြီးကပြောတဲ့စကားကိုပဲသူတိမကနားမလဲပဲဖြစ်နေတော့ဘုကိုယ်တော်ရဟန္တာကြီးတွေလို့ပြောတယ်လို့ပဲဘုရားကလည်းမိတ်ရှိပြန်တယ်တကယ်ကြွေးသူတိမမဲ့နားလဲခြင်းလဲလဲတော့กว่าမလဲခြင်းလဲနေတော့ဟုတ်လားဥပဒနာညာရှိပဲกว่าမညာနောက်ပဲกว่าလို့ဖြေလိုက်ပါ
ပြီးတော့အကျယ်တွင်းတခရာဆရာကသူဒီမှာတဲ့ဒီလိုဘုရားသခင်ကိုရမေကြီးကမင်းနားလဲခြင်းလဲမလဲခြင်းနေဆိုတဲ့စကားတခြားကြောင့်သုံးတာမဟုတ်ပါဘူးတဲ့ဓမ္မတို့နိဗ္ဗာန်ရတဲ့ဥစ္စာဟာတဲ့သမထဤအကျိုးသမထဤအာနိသင်သမထအကြောင်းပြီးတယ်လို့မယူနဲ့လို့ပြောတာမှန်ပါပါဘုရားတပည့်ရနိဗ္ဗာန်ရခြင်းတဲ့ပုဂ္ဂိုလ်မှာသမထဤအကျိုးသမထဤအာနိသင်သမထအကြောင်းပြီးတယ်လို့မယူပါနဲ့ဝိပဿနာကြောင့်ဥပဒနာအကျိုးဝိပဿနာဤအာနိသင်ဝိပဿနာကြောင့်နိဗ္ဗာန်ရောက်တယ်လို့သာမှတ်လိုက်လို့ပြောတာပါပဲရှင်းမလားမနေ့ကလည်းပုံမူပြီးရှင်းအောင်ပြောနေတယ်ဆိုတာဒကာဓမ္မရဲ့လင်းနဲ့ဆိုသတိထားပါဝိပဿနာရှင်းထားရမယ်ဆိုတာမသိကြဘူးလားအဲ့ဒါဏိဒါနဘက်ကတန်ရုပ်ပါဠိတော်သုတိမဘရဝိဟောတဲ့နေရာပါပဲရာဇူပြီးမှဟောတယ်လို့မှတ်လိုက်တာပေါ့နော်ဒါနဲ့ပဲဒီလိုပြောလိုက်ပြန်တော့လေဘာမှအိမ်မပါတဲ့လူကဘာထက်ပေတကောင်ဖတ်မတင်ဘူးဆိုတော့မနေ့ကလည်းပြောခဲ့သူဘာဖတ်တယ်နော်တဘာမှဖတ်တယ်တော့ဘုရားသခင်ကိုရမကြီးရဲ့ကဲသူတိမာတော့ခက်ပကွာသူကလည်းတရားတစ်ခုဖို့မလို့တရားရှင်းရှင်းလို့ကဘယ်လိုကျင့်ဘယ်လိုကျင့်ဆိုတာကိုလည်းဒီကပြောတာကိုလည်းသူကနားမလဲတော့ဒါရင်လက်တွေ့ပြမှာပဲတော်တော့မယ်ဆိုပြီးဝိပဿနာလက်တွေ့ပြဘုရားလက်ထက်ကလေးကဝိပဿနာလက်တွေ့ဆိုတဲ့ရှိတယ်။ဘုရားလက်ထက်ကလေးကဒကာရမတို့သူတိမောဘုရားသခင်ကိုရမကြီးကသူ့ပဲဝိပဿနာနဲ့နိဗ္ဗာန်အရောက်ငါသင်ပြပြီးဒီကလာပြီးတော့မယ်ဆိုပြီးဘုရားကဒကာရမတို့သူတိမောကိုလက်တွေ့ဝိပဿနာပြတော့တယ်။မှန်ပါပါဗျာ။ဒါရင်ဒါဖြင့်ဒကာရမတို့ရေဥစ္စာဒီဘုန်းကြီးကဟောတယ်လားဘုရားကသူတိမောကိုရန်တာဖြစ်အောင်လို့လက်တွေ့ဝိပဿနာနဲ့သင်တာလားဆိုတော့ယခုဟောလတဲ့တရားသာခင်ဗျားတို့ကြီးဆက်ပြီတော့မှန်ပါဗျာသဘောပါလားဒါဖြင့်ဒကာရမတို့ရေဥစ္စာဒီအမတမမွန်မြတ်တယ်ကောင်းမြတ်တယ်တို့နည်းရမယ်တရားပါလားဒီပုဂ္ဂိုလ်ကမိစ္ဆာဒိဋ္ဌိမှာအစ်စ်ကြီးပါကလားဒီမိစ္ဆာရိတိအစ်စ်ကြီးကိုမိစ္ဆာရိတိကိုဖြုတ်ဝအောင်မယ်ဆိုတာရှည်သွားရှည်နေမယ်ဆိုတာလည်းဒကာရမတွေကစောစောစီးစီးကတော့မှတ်လိုက်တာပေါ့မိစ္ဆာရိတိကဘုရုရင်ဖြုတ်အောင်မှာမိစ္ဆာရိတိရှည်သွားရှည်နေတဲ့ဘုကောမိစ္ဆာရိတိမဖြုတ်ဖဲနဲ့ဒကာရမတို့မိညာဘုံညာရနိုင်ပါ့သောဝတဘိက္ခွေကိဉ္စီဓမ္မနိစ္စတော်ပတ္တတော်အနုရောမိကာယခန္တရာဝိတ္တိတိနေတံထာနံဝိသတိအင်္ဂုတ္တပါဠိတော်ဝတ္တဧကန္တနရှင်ရာဖြင့်သောတပုဂ္ဂိုလ်သည်တဲ့သင်္ခါရသင်္ခါရတရားတို့သင်္ခါရတရားဆိုတာခင်ဗျားတို့ယုံနိုင်နေပေါ့ဗျာနိစ္စတော်နိစ္စအဖြစ်ပတ္တတော်ရှုသောပုဂ္ဂိုလ်ဟာတဲ့အနုလောမိကာယသစ္စာလေးပါးနဲ့လျော်သောပညာဖြင့်ခန္တရာနှစ်သက်ခြင်းပညာဖြင့်ဘောဓိတိဖြစ်လင်လက်တံအေတံခန္ဓာဤကြောင်းသည်နတ်တိမရှိဘူးနိစ္စရိတိရှိနေဖြင့်သစ္စာလေးပါဘယ်တော့မှရလိမ့်မှာမဟုတ်ဘူးဒါဖြင့်သစ္စာလေးပါမှမရရင်တောတပါမတည်နိုင်ဘူးပေါ့ဗျာသစ္စာလေးပါမှမပိုင်းခြားနိုင်ဒုက္ခသစ္စာမပိုင်းခြားနိုင်လို့ရှိရင်ဒီပြန်အပယ်ဖို့ကြွားဖို့မျက်မှောက်ပြဖို့ဆိုတော့ဝေးကြီးပေါ့အဲ့ဒါကြောင့်ဒကာရမတို့သူ့ကိုဒိဋ္ဌိအရင်ခွာလိုက်မယ်ကတန်းနဲ့သူတိမာမင်းလက်တွေ့ပြမှာကွာကိုနားမလဲတာသာထားပါဆိုပြီးဒီကလာလက်တွေ့ပြတော့ခန္ဓာ၅ပါးကိုဘုရားသခင်ကိုရမေကြီးဒီကံရရှာနော်ခန္ဓာ၅ပါးကံရမှာပဲဒီကဓမ္မတို့ဘာကြောင့်ခန္ဓာ၅ပါးဘုရားသခင်ကိုရမေကြီးလက်မတို့ဖဲနဲ့ကံရပါလို့ဤကံရပါသလဲလို့ဒီကတိတို့ကမေးထုတ်လို့ရှိရင်ခန္ဓာ၅ပါးမှတပါးဟောเสียတရားမရှိဘူးသဘောကျခန္ဓာ၅ပါးမှတပါးပြเสียအနိစ္စတရားရောမရှိဘူးခန္ဓာ၅ပါးပဲနေစဒုက္ခနာတ္တဒုက္ခသစ္စာဆိုပြီးပြရမှာဖြစ်နေတော့ခန္ဓာ၅ပါးကိုတခါတည်းပြတယ်။ဂိုင်းတာဖြင့်ဒကာဓမ္မတို့သုတိမကိုတခါတည်းမေးပါလေတဲ့သုတိမရေမေတ္တနာမရှိရဝေဒနာလေးတခုဒကာဓမ္မတို့သဏ္ဍာန်မှာဝေဒနာဘယ်နှမျိုးရှိပါလဲ။ကောင်းပြီဝေဒနာ၃မျိုးရှိသုတိမဟောတာတော့အဆုံးပေါ့ဗျာ။ကျွတ်တယ်ဝေဒနာတစ်လုံးကင်ရပါစေကျွတ်တို့တရားပေါ်ပြီးမှာမဟုတ်လို့ဒကာဓမ္မတို့ဒုက္ခဝေဒနာရဲ့ဒီနေ့နည်းနည်းချက်ပေးလိုက်သောမနတဝေဒနာရဲ့နော်ဒုက္ခဝေဒနာသောမနတဝေဒနာမရှိဘူးလားဗျဒုက္ခဝေဒနာသောမနတဝေဒနာသဘောကျလား
ကောင်းပြီဥပေက္ခဝေဒနာလို့ဆိုတော့ဝေဒနာ၅မျိုးမရှိဘူးအိန္ဒြိယဝေဒနာဆိုတော့အိန္ဒြိနဲ့ဝေဝံလိုက်တဲ့အခါ၅မျိုးပေါ့ဗျာဒုက္ခဒေါမနသာဒုက္ခဒေါမနသာဥပေက္ခဆိုတော့ဝေဒနာပဲမျိုးရှိပါလားအဲတရားဓမ္မလေကောင်းတယ်ကောင်းတယ်ကောင်းတယ်လို့ပြောနေတာလေဒုက္ခဝေဒနာပြောနေတာနော်ဝမ်းပါလိုက်တာလို့ပြောတာဒေါမနသာကပြောတယ်ကောင်းတယ်လို့ပြောတာကဝမ်းပါလိုက်တာလို့ပြောတာဒေါမနသာကနေပြောပြီးကာလနေနော်ရှင်းရလိုက်တာလို့ပြောတာဒုက္ခကပြောတာစိတ်ထဲမကြေရှားဘူးလို့ပြောတာဒေါမနသာပြောတာကျိုးပြန်တိုင်းပြည်ကြီးပါပြင်းနေနေစိတ်ပြန်ဘာမှမဝင်စားပါဘူးလို့ကောပြောကြအောင်အဲ့ဒါဥပ္ပခါကပြောတယ်တိုင်းပြည်ကြီးပါပြင်းနေနေကျိုးပြန်စိတ်မဝင်စားပါဘူးဒါကဘယ်သူကပြောတယ်ဒါဖြင့်ဒီပြောမှတပါတခြားသောပြောတွေများရှိသေးတယ်ဒီပြောတွေကဘယ်ကထွက်လာတာတုံးလို့မေးရမှာဝေဒနာကထွက်လာတဲ့အသံဒီဒီပြောတွေကဘယ်ကထွက်လာအင်းဒီကရမတွေဝေဒနာကဝေဒနာကထွက်တဲ့အသံကြီးပဲလို့ဆိုတာတကယ်သိသေးရှာမှတ်ပါဆင်းရဲလိုက်တာဆိုတော့လေဒုက္ခဝေဒနာကထွက်လာစိတ်မကြေချမ်းဘူးဆိုတော့ဒေါမနကထွက်လာဟုတ်လားကိုချမ်းသာလိုက်တာဆိုရင်ကာယကဒုက္ခထွက်တယ်စိတ်ချမ်းသာလိုက်တာဆိုရင်စေတ္တကဒုက္ခကထွက်တယ်သဘောကျဒီလိုပဲတဲ့ဝေဒနာရှိတယ်ကွာသူတင်မှာအဲ့ဒီဝေဒနာတွေဟာမမှတ်တာတဲ့တဝေဒနာဖြစ်ရင်တဝေဒနာမရှိဘူးတစ်ဖြစ်နေကြံလေးမရှိဘူးပေါ့တခုတော့တစ်ဖြစ်နေကြံလေးကဘယ်တစ်ဖြစ်ဖြစ်ကြံလေးကတော့ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဧကောဓမ္မောပဲခန္ဓာကိုယ်ရဲ့ရှိမှာပဲဒါဖြင့်ဒကာဓမ္မတွေစကားပြောကြည့်စမ်းကြကြွယ်ဝေဒနာကထွက်တဲ့အတန်းသာဖြစ်ရမယ်ငါပြောရရင်ခက်ကုန်တော့မယ်ဆိုတာကတခါတလေမသုံးဘူးအဲ့ဒါဝေဒနာကထွက်လာငါပြောရရင်ခက်ကုန်တော့မယ်ဆိုတာတခါအောင်လို့လူကြီးတိုင်းကမသုံးဘူးလားအဲ့ဒါဘယ်ကထွက်လာဓမ္မနာကဝေဒနာကထွက်လာဒါဝေဒနာထွက်တဲ့အတန်းဘယ်သူကထွက်လာလဲရှင်းပြီနော်ဝမ်းသာလိုက်တဲ့အကွာဆိုတော့အဲဝေဒနာထွက်တဲ့အတန်းမတော်နာကဝေဒနာထွက်တဲ့အတန်းပဲသဘောကျတို့တော့ဘယ်လိုမှမရှိပါဘူးကွာလို့ပြောပြန်တော့ဥပက္ခာထွက်လာတဲ့တန်တွေကဘယ်လိုမှမရှိဘူးတဲ့လေဒီပြင်ဗာမင်းပြောသေးတယ်မကကျွန်ဒါပဲပြောနေကြတာဒါနဲ့ခင်ဗျားတို့ဘယ်ဆက်ကထွက်ပြရာဖြင့်ဝေဒနာကထွက်လာတဲ့တန်တွေပဲမဆုံးနိုင်ဘူးလားအဲ့တော့ခင်ဗျားတို့နားလဲထားတာကလူမသမင်းတောင်းမှဝေဒနာကတောင်းနေပြောနေတာဟဲ့ဟမ်လူမှာမင်းတောင်းတော့ဘယ်နဲ့ပြောကြအဲခင်ဗျားတို့ခမဲစားတာဘယ်သူကတောင်းတာလဲရောဒီလူတို့ဘာလို့ဆေးမကုပါလိမ့်မလဲဆေးအဝါနာမခေါ်တာကြာဟိုဓမ္မရိန်ဖြစ်တဲ့ဆေးနဲ့တော့ကုနေရတာပဲရိမ့်မလို့လားဓမ္မရိန်ဖြစ်တဲ့ခမဲနဲ့တော့ဖြင်းနေတော့ဖြင်းငါဓမ္မစားပြီလို့ဆိုတာဝေဒနာကစားတယ်ပြောတာဒေါမနသာအနုဇာဖြစ်မဖြစ်ဘူးလားအဲ့တော့ကြပြရဲ့အခုခက်ပြီးဒီကာလရှေ့ဘာစပွဲနဲ့ဘာနဲ့မကြွေးကြရဘူးအင်းဒါလည်းစိတ်ကူရတာတစ်မျိုးပေါ့ဗျာအဲ့တော့တရားဓမ္မတွေကဝေဒနာကိုတစ်မျိုးတွေပဲနားလည်နေတယ်တစ်မျိုးတွေပဲနားလည်နေတော့ဘိုးတဲ့ဝေဒနာခန္ဓာလို့ပြောလိုက်တဲ့အခါကြလို့ချင်းသူအန္တရာယ်ကင်းတာပဲပြောချင်းပြောမယ်သဘောကျအန္တရာယ်ကင်းတာလားတဲ့ဒုက္ခဝေဒနာပေါ်နေတာဒုက္ခဝေဒနာပေါ်နေလို့ရှိရင်ဒုက္ခဝေဒနာဘိက္ခေဒုက္ခတော့ဓဋ္ဌပါဘုရားကဒုက္ခဝေဒနာဖြစ်ပြီးပြတ်တာပဲဆိုတော့ညင်းမလို့သေးဘူးခိုင်းတာပဲဘယ်အချင်းဝေဒနာကင်းတော့တပည့်ရအဲ့နေတော့ဝေဒနာနဲ့ကင်းညအင်းဟိုဘက်ဆောင်းလိုက်ဒီဘက်ဆောင်းလိုက်ဘာလို့ကြတာတော့မင်းမနဲ့ဖြစ်ပါဒီဘက်ကဝေဒနာသိမ်းခံနေတဲ့ဟိုဘက်ပြောင်းဟိုဘက်ကဝေဒနာသိမ်းခံနေလို့ဒီဘက်ပြောင်းသောဏိကံဖြစ်တာဘာဖြစ်လို့တော့ဆိုဒုက္ခဝေဒနာကံဖြစ်တယ်။ဘောရသုံးနေထားပေကလည်းခြုံမြန်တာဘာဖြစ်လို့ခြုံပြန်တော့ဒုက္ခဝေဒနာကခြုံခိုင်းတယ်။ဒါပဲခင်ရတော့မှဝေဒနာကလွန်သွားလိုက်။တပည့်ကြလား။ဝေဒနာတွေကလည်းဆိုလို့ရှိရင်တစ်ခါပြန်တောင်းလိုက်။တပည့်ကြ။ဒါပြန်တကယ်ကျေဘယ်တော့ဒီနာပြောက်ဘူး။မပြောက်ဘူးမဟုတ်လား။ဒါပြန်နိဗ္ဗာန်ရောက်မှပြောက်မယ်။ခင်ဗျားတို့နဲ့မှရင်ဒီဝိရဏတွေလက်ခံစားနေရမှာပဲသဘောကျဒါပြန်ဘယ်အချင်းအန္တရာယ်ကင်းလို့ဝေရှင်းကြပါလဲ
တို့တော့လေခင်ဗျားတို့ကပြုံးကရွှင်ခါနဲ့နှုတ်ဆက်သေးတယ်နှုတ်ဆက်ဘယ်လိုကြမ်းမှာပါလားလူချင်းမင်းကအစားရှင်နဲ့မြောက်ပြီးပြောကြတာပေါ့မြောက်ပြီးပြောကြသေးတယ်လူကြီးတွေထားလိုက်သေးတယ်မင်းလည်းထားလိုက်သေးတယ်ဆိုတော့ကဲတခါကျဘယ်လိုကြမ်းမှာပါလားဆိုတော့ခါကျော်လည်းခပ်ပြုံးပြုံးနဲ့ဘယ်နဲ့ပြောရအောင်အယူထတာအယူထတာအယူထတာဆိုတာဘယ်စိတ်မှမကြမ်းပါဘူးကြမ်းမှာပါလားမကြမ်းမှာပါဘူးတကယ်ပဲဘုဒ္ဓဇံမိုက်ဆံလိုက်အရိယာမျက်လုံးတက်ကြည့်မယ်ဆိုရင်ဖြင့်ဘယ်အချိန်မှမကြမ်းပါဘူးလို့ဘုရားကနကုလပါဒပိတာဘုန်းကြီးမဟောလိုက်ဘူးဟုတ်ပါဘူးဘယ်အချိန်မှမကြမ်းပါဘူးဆိုတာသဘောကျကောင်းပြီဒါဖြင့်ဘုဒ္ဓဇံမာတော့ဖြင့်ဒါဖောက်ပြန်ပြီးဒီကလာကောင်းနေတာတော့မတတ်နိုင်ဘူးပေါ့ဗျာဘုဒ္ဓဇံဆိုတာတကားကြွယ်ယူနော်ဘုဒ္ဓဇံဆိုတာယူပါခွေးလေးယူနေတယ်ခွေးတကောင်ယူနေတယ်အမွေးလေးမှန်လေးရတယ်လေအမှန်လားဟုတ်လားအဲခွေးယူနေပါလေဆိုတော့ပြေးမှမကြမ်းဘူးခွေးလေးလှတယ်နဲ့ကြည့်နေတာလေရှိသေးတယ်မရှိပါဘူးမရှိပါဘူးယူတော့ပါတော့ယူတော့ယူနေတာပဲယူပြီးမှသူစိတ်ကဘာဖြစ်လှတယ်ခြင်းနေတာပဲဆိုတဲ့အဓိပ္ပာယ်သဘောကျဒီမှာဘုရုရှင်တွေကအယူကြည့်ပဲလို့ဘုရားဟောတယ်တယောက်ယောက်ကြည့်လိုက်တော့ဘယ်နဲ့လဲဘာဖြစ်နေตบจักล่ะเอริโยဖြစ်ပြီးကလာနေတာတကကျွဲဝေဒနာရှိလို့ရှိမှမသိဘူးတပည့်ကြခင်ဗျားတို့ဝေဒနာနှိမ့်ဆက်နေတယ်ဆိုတာကယုံကြည်ဗလားဒါကြောင့်ဘုန်းကြီးခဏခဏပြောတယ်ဓမ္မတို့ရေထဲကငါကုန်းပေါ်လာသေးရတယ်ဆိုတော့ဩရေထဲကငါရေထဲသေးပါတော့ကုန်းပေါ်လာသေးရတာကန့်ဆိုးလိုက်တာလို့ဒကာအောင်ဆိုးလိုက်ဘူးလားအသေးရည်မသေးရည်မဒကာရမတို့တင်္ဂလေကဖြစ်စေငါမြားတဲ့ပုဂ္ဂိုလ်ဖြစ်စေငစားလေးနဲ့ထောင်လိုက်တဲ့ခါကြတော့ဘူးဥပ္ပခဝေဒနာကရှိမျက်လုံးစရာဥပ္ပခဝေဒနာဘူးဥပ္ပခဝေဒနာကမကြည့်ဘူးလားကြည့်ပါဘူးကြည့်လိုက်တော့ငစားမြင်တာပေါ့ဗျာမြင်ဘူးလားမြင်ပါဘူးအင်းဒီဓမ္မသောဏသဝေဒနာကစားကြံလာတယ်စားကြံတော့စားလိုက်တယ်အင်းပရမဝေဒနာကပြသေးဒုတိယဝေဒနာကမြူလိုက်မြူလိုက်တော့ငမကြီးနဲ့အာကောင်ချိန်ကျောက်စတဲ့ငါတွေကချိန်မှန်းသေးတဲ့အခါကျတော့ကုန်းပေါ်ဆွဲတင်ပြီးဒီကလာဒုက္ခလေးတက်ကလေးနဲ့ရိုက်တာပေါ့ရိုက်တော့ဒုက္ခဝေဒနာနဲ့ဝิญဉာဏ်မချိုးအောင်ဝေဒနာသုံးပါးသူသားရဲ့ပြပရမဝေဒနာကပေရွန်းပြပြီဥပ္ပခဝေဒနာကဘာပြပါလဲအဲပေရွန်းပြပြီးတော့အဲဒုက္ခဝေဒနာကနေမြို့လိုက်တာမြို့လိုက်တဲ့ကအာရုံချိန်နေရောသဘောကျသူမျိုးချင်းမျိုးတာမဟုတ်လားလေ။ကဲဒါနဲ့ကုန်းပေါ်ဆွဲတင်ပြီးဒုက္ခဝေဒနာနဲ့ပဲအသက်မထွက်ရဘူး။ဒါပြန်ဝေဒနာ၃ပါးကိုနားရကောင်ကြီးသူတက်ရောက်ကြ၃ရောက်။တပည့်ကြဝေဒနာ၃ပါးနားရကောင်ကြီးတပည့်ကြဩတဲ့ရေးတဲ့နေတဲ့ငါကုန်းပေါ်လာသေးရတာအဖြစ်ဆိုးလိုက်တာလို့ဆိုမလားဝေဒနာ၃ပါးဝိုင်းပြီးအကြံဉာဏ်ပေးပြီးတက်ကြလာလားမေးအဲဒီခမည်းတော်မာလတော်ကျန်နတ်ပြေနတ်ရုပ်တွေကြည့်ပြီးပကြီးဆရာကြီးလမ်းဆုံးနေတာရှိသေးတယ်။ဘုံတွေကပကြီးဆရာတွေကလောင်းရေးထားတဲ့နတ်ရုပ်ကလေးတွေဆိုတော့ရှားလဲဖွင့်နေပြီးရေးပြန်တော့နတ်ရုပ်ကလေးတွေဆိုတော့နတ်ရုပ်ကလေးတွေကြည့်မိတာပေါ့ဗျာ။ကြည့်တော့ဥပ္ပခဝေနံပေါ်ဘူးလား။ပေါ်တဲ့ခါကျလို့ရှိရင်နတ်ပြေရောက်ပါလိမ့်ဆိုသွန်လိုက်ကွန်လိုက်နဲ့သောမနတဝေဒနာတောင်းချတယ်။သဘောကျသောမနတဝေဒနာတောင်းချတဲ့သေသည်ချမဲ့နိုင်နတ်ပြေရောက်နတ်ပြေရောက်တော့နတ်ပင်မသေးရဘူး။နတ်တော်နာသာစိတ်နဲ့မသေးရပါဘူး။ဒါနတ်ပြေဒီနတ်ပြေတက်ပြီးဒီကလူပြေကလူဟာနတ်ပြေတစ်ခါတက်သေးရတာဘယ်ဖြစ်ပါလိမ့်မလို့ဆိုတော့ရိပ်မိ။ဘာလို့ပါလိမ့်များ။ဝေဒနာသုံးပါးဝိုင်းနှိမ့်ကြလိုက်။ဒါကြောင့်ဝေဒနာမာရောกว่า။တပည့်ကြဝေဒနာဝေဒနာဒီမာရောသူကယောက်ျား၃ယောက်กว่า။ရရတန်ရုံမှာသေချာမဟုတ်ဘူးလားအဲ့ဒါတွေကကျတော့နတ်ပြည်ဆူတောင်းနေတာကြားလို့ရှင်သေခြင်းသို့လို့သာမှတ်ပြီတော့မြမပြည်ဆူတောင်းနေတာကြားရင်တောင်းကောင်းရလားမတောင်းကောင်းဘူးလားမတောင်းကောင်းမဲ့တောင်းနေတာသေခြင်းလို့သာမှတ်သဘောပါဩဒါဖြင့်ဒီပုဂ္ဂိုလ်ဟာဟိရုတ္တပမရှိဘူးလေလေဆိုလိုက်စမ်းပါမဆိုရဘူးလားဟိရုတ္တပမရှိဘူးဆိုလူပြည်သေရတာပဲသူများကမမြင်အောင်ကိုမြေတော်ချောင်း၄ဘယ်တော့တူးရတာဗျာ၄ဘယ်တော့တူးပြီးမြုပ်မှသူများမမြင်မှတော်တယ်กว่าမဆိုရဘူးလားမတော်ချီတဲ့တဲ့ခွေးရဖော်စားလေးရှေ့ဆက်ဆရာကြီးကြောက်ဆရာကြီး
မလားဘူးလားအဲ့ဒီသေပြီးတာတော့မှနတ်ပြည်သေပြရရင်လို့သွားလို့တော့တကယ်ကျွေးနာဘူးလားနာပါဘူးဗျာဒါဖြင့်တရားဓမ္မတို့ဖြစ်ရပါလို့ဆိုသေရပါလို့ဤတောင်းနာပါဘူးဖြစ်ရပါလို့ဆိုအဲ့တော့ဘယ်ဆုတောင်းဆုတောင်းခင်ဗျားတို့ဝေဒနာကတောင်းတာနာပါဘူးဗျာမင်းလည်းဆိုကြနာပါဘူးဗျာဒါဖြင့်ဝေဒနာနံခယောဘိက္ခုနေသတော်ပြိဋိဘူးတော့ဝေဒနာနာဝေဒနာတို့ခရောကိုအောင်ရှုနိုင်တဲ့ပုဂ္ဂိုလ်တွေနေသာတော်နေတဲ့တော့သူ့နောက်ကလိုက်တဲ့တဏှာမရှိသေးဘူးပြိဋိဘူးတော့ကိလေသာပြိဋိဘံစံဒီဟောတိဖြစ်တိုင်းဥပါလိတော့နော်ဝေဒနာတိုင်းဥပါလိတော့ဒါဖြင့်နိဗ္ဗာန်သုံးဖို့ကိုဒကာရမတို့သူဒီမှာဟောပြီဒကာကျော်ရနော်ကဲဒုက္ခဝေဒနာတွေဒကာရမတွေတဏှာမှာကိုပေါ်မှာလည်းပေါ်တာပေါ့လေဒကာတွေဝန်းနေလည်းသောမနာသာပေါ်တာပေါ့ပေါ်တဲ့နေရာကိုဒကာကျော်တို့ကဘာလုပ်ရမလဲနဲ့ဒါဖြင့်ဒုက္ခဝေဒနာကဖြစ်ပြဲရှုတယ်ကမဲ့လားဥပဒနာမဲ့ငါ့ကိုဝမ်းမလာဘူးလားသမထဗျာပါသေးလားဒါသူတိမလည်းဒီတိုင်းဟောတာပဲဒီလိုရှုရတယ်ကွာအနိစ္စလားအနိစ္စလားမေးတော့သူတိမကအနိစ္စပဲဖြေတာပဲဒကာရမတွေဟောတယ်ရှေ့ဘင်းကဘာဖြစ်ပြက်ပဲမဟုတ်လားဖြစ်ပြက်ရှုတာပါပါလေမဲ့ပဲဆိုတာမသိကြဘူးလားအဲ့တော့ဝေဒနာပစ္စယတဏှာကလာသေးရဲ့အင်းဒါဖြင့်ဝေဒနာဖြစ်ပျက်ကိုမြင်လိုက်တော့ဝေဒနာကုံပြောက်တာမြင်တာကမဲဝေဒနာကုံပြောက်ပျောက်ကုံပြောက်တာကဝေဒနာမြင်တာကဟောဝေဒနာနာခယောဘိက္ခုဝေဒနာနာဝနာခယောကိုအောင်ရှုနိုင်သောဘိက္ခုတဏှာလေးကိုရှု၍ကျင့်တဲ့ပုဂ္ဂိုလ်သည်နေချတော့တဏှာမရှိသည်ဖြစ်ပြီဟောဒီတဏှာနောက်ကလာနိုင်လေမဟုတ်ဝင်ခံလိုက်တယ်မခံဘူးလားဖြစ်ပြဲမဲ့ကိုဗျာအဲ့တော့တဏှာမမလာဘဲနဲ့ဥပါဒံကံတွေကဘယ်နဲ့တော့မလာနိုင်ဘူးဆိုတော့မသေးကြဘူးလားအဲ့တော့ဒကာရမတို့ဝေဒနာနံခယောဘိက္ခုနေသတော်တဏှာမရှိသည်နေသတော်နေတနောတဏှာမရှိသည်ဖြစ်ပြိဋိဘူးတော်ကိလေသာပြိဋိဘံစံသည်ဟောတိဖြစ်ခင်ဗျားတို့အခုအသက်သာရှင်နေတယ်ကိလေသာကပြိဋိဘံစံတော့ခင်ဗျားတို့တဏှာမရှိပါဘူးလေဝေဒနာကိုယ်အောင်လိုက်နိုင်မှနော်ကောင်းလိုက်နေမှဆိုတော့ဝေဒနာကဖြစ်ပြဲနောက်ကမဲ့ဒီလိုကြီးလိုက်နေကြာတော့ဝေဒနာတွေခန္ဓာကိုယ်ထဲမှာတခါကျဘာမှရှာမတွေ့ဘူးဝေဒနာရှာမတွေ့တော့ဒကာဓမ္မတွေကမှတ်လိုက်သေးတာပေါ့ဝေဒနာနာမမဟုတ်လားနာမဆိုတော့နာမနိယောတာလဲယူပနိယောတာဖြစ်တာယူပနိယောတာနာမနိယောတာဆိုနာမ်ချုပ်ရုပ်တွဲချုပ်နလကလာပြီးတော့မှပိုင်းဥပါလိတော်မှာဒီတိုင်းလားအဲ့ဒါကြောင့်နာမ်ခုချုပ်ရင်ရုပ်ကုန်ပါတယ်ရုပ်ချုပ်ရင်နံပါတာပဲဆိုတော့တခုတည်းချုပ်ဆိုပြီးကြလားဘုရားမင်းတို့ဝိညာဉ်ဥပက္ခမပါရှိပါကွာလို့သတိပ္ပံကြတော့သီးသန့်ဟောလားမဟုတ်ဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့ဝေဒနာကဖြစ်ပြဲရှုတာကအဲ့တော့ဝေဒနာပေါ်တိုင်းပေါ်တိုင်းဒကာကျွဲတို့အာလုံးတရားဒကာဓမ္မတွေကဝေဒနာ၅မျိုးလှည့်ပြီးဖြစ်ပြဲသေးလျှောက်ရှုနေပေါ့ဗျာဘာမှမရှိရင်ရှူရှူလို့ကောင်းတာလေးနဲ့သူ့သောမနာသာဝေဒနာပဲရှူလို့မကောင်းဘူးဒေါသကြီးမောဟကြီးနဲ့ရှူနေလဲဒေါမနာသာဝေဒနာပဲအဲ့ဒါလေးဖြစ်ပြက်တယ်ရှူနေတော့အကုန်ဖြစ်ပြက်တယ်အကုန်ချုံဆုံးပြီးတခါလာသွားတော့ဒကာဓမ္မတွေနန်ဆုံးတော့ရုပ်ဆုံးရုပ်ဆုံးတဲ့အချိန်ကျတော့အော်အားလုံးဒီကားလို့ဆိုလို့ရှိရင်ဒုက္ခသစ္စာတွေမဟုတ်ဒုက္ခကြီးပဲလို့ဆုံးရကျလဲချပါရဒကာဓမ္မတို့ဝေဒနာတွေအကုန်ဆုံးဒီရမခင်ရှိပါဖြစ်မလားဘူးဖြစ်လာတော့နောက်ကတဏှာကမလာဘဲနဲ့ချုပ်အနုပါဒနိယောဓအနုပါဒနိယောဓဆိုတာမလာဘဲနဲ့ချုပ်တပည့်ရအဲဒါဖြင့်ရှေးကဖြစ်ပြကဒုက္ခသစ္စာပေါ့ဗျာအင်းမြင်လာလေးကမဂ္ဂသစ္စာနောက်ကချုပ်နေတာကအင်းသူချုပ်ကလေးကဒကာဓမ္မတွေရှေးဘက်မှာလဲသူနဲ့ရှေးဘက်ကဒုက္ခနဲ့လဲရောချုပ်သွားတော့ရှင်ဘဲမှာဒုက္ခမရှိတာကောင်ပေါ်လာဘူးဒုက္ခမရှိတာဘာဆိုကြအဲ့ဒါကခန္ဓာရှိတုံးကိုနိရောဓနိဗ္ဗာန်မျက်မှောက်ပြုတာသေဒီချမ်းမှန်တဲ့တဏှာဥပါဒံကံတို့ကချုပ်လို့ဟိုကဇာတိဆိုတာမလာတာကအနုပါရိသေသာနိဗ္ဗာန်တပည့်ကြအဲ့ဒီလိုရှုလိုက်တဲ့အခါမှာလဲတာဒကာရမတို့ဒါဝေဒနာတလုံးနဲ့ကိစ္စပြီးတယ်ဆိုတာကတပည့်ကြဝိရုဒ္ဓေသာကရေဝေဒနာတော့နဲ့ကိစ္စပေးတာတဲ့ရှင်သာရိပုတ္တရာကြောင့်မအထက်မှညာနေမှာဝေဒနာနဲ့တက်သွားတာဒီကနခဆိုတာကတော့လုံးလုံးဝေဒနာနဲ့ကိုတက်သွားတယ်ရှင်သာရိပုတ္တရာကြီးတူကားတော့နော်ကဲဒါပြန်ဓမ္မရဏာယိကရှိသွားတယ်ဆုံးမှာမဟုတ်ဘူးနော်
လုတ်တာကလားဝေဒနာ၅မျိုးပါလို့ရမလဲလက်ပြည့်ရှုလို့ရှိရင်ဖြစ်ပြရင်ရှုဖြစ်ပြရှုလို့ရှိရင်ဗာဉာဏ်ရသလိုယထာကုတ္တညာဒီကောင်ဖြစ်ပြတယ်ရှုရလို့မုန်းနိုင်အာဖြစ်ပြတယ်ဖြစ်ဆုံးသွားပြီစင်မဲ့ညာရတယ်ဆိုတော့ညာ30နဲ့အေဝမေတံယထာဘူတံတမပညာယဒဋ္ဌဗံလို့ပါဠိတော်တိုင်းမှာပါလိုက်ရယထာကုတ္တညာပြဒါဖြစ်ပြမြင်တာပဲဒိဋ္ဌိသေးတာပဲအေဝံပတ္တံဘိက္ခေသုတ္တဝါသာဝကောဘုရားဤတိသာဖြစ်သွားတဲ့ပုဂ္ဂိုလ်မှာဝေဒနာယပိနိဗ္ဗိန္တိဩဒါသာကျဖြစ်ပြတာရှိဝင်ငင်းငွေတဲ့နိဗ္ဗိန္တညာတက်လာလိမ့်မယ်မလာဘူးလားအဲနိဗ္ဗိန္တညာတက်လာလိမ့်ရှင်လားငင်းငွေနေမှာပေပဲရှိပါဆိုင်ပဲရှိပါလို့ဝေဒနာတွေပြောလိုက်ကဲငင်းငွေရနေပေရှိနေတော့ဒါကဦးတို့ရေဒီတိုင်းပဲရှုနေမှတ်တမ်းနဲ့ဩငါရှုနေရတာညင်ငွေရနေရှုနေရတာဒုက္ခသစ္စာတွေဒုက္ခတွေရှုနေရတာပါလားမလားဘူးအရင်ချုပ်သွားတဲ့ဒုက္ခနောက်ပေါ်လာတာအခုရှေ့ရင်ချုပ်သွားတာဩခန္ဓာကိုယ်ပရိစ္ဆေသမုပ္ပါဒ်ကြီးလိုက်တဲ့အခါမှာအခုခန္ဓာထဲမှာပေါ်နေတဲ့ဝေဒနာတွေပရိစ္ဆေသမုပ္ပါဒ်ကြီးလိုက်တဲ့အခါမှာဒုက္ခဖြစ်ဒုက္ခချုပ်တာရှိတယ်တခြားဘာမှမပါပါလားဒီလိုလဲဆုံးမြတ်ချက်ချပါဒုက္ခဖြစ်ဒုက္ခချုပ်တာသာရှိတယ်လို့ဆုံးမြတ်ချက်ချလိုက်ရင်တခါတည်းမညံပေါ်လားမညံပေါ်ပဲရှေ့ပိုင်းကဒုက္ခဖြစ်ဒုက္ခချုပ်ရှိသေးရဲ့ဒါပေမဲ့ရှေ့ပိုင်းမှာဘာလို့မရှိတာလဲဆိုတော့ဒုက္ခဖြစ်ဒုက္ခချုပ်တာမရှိတာပဲရှေ့ပိုင်းဘာလို့မရှိတာပဲဒါဖြင့်ဒုက္ခဖြစ်ဒုက္ခချုပ်တာမရှိတဲ့တွေ့ဒကာရမတွေတဲ့အချုပ်ပြည့်စင်မရှိတော့ဘူးကွာအဖြစ်အချုပ်မရှိတော့ဘူးဒါကြောင့်နိဗ္ဗာန်ဆိုတာဒီဥပါရလားနိရောဓလားလို့မမေးပါနဲ့ဖြစ်တာလားချုပ်တာလားလို့မမေးပါနဲ့သဘောကျငြိမ်းအေးတဲ့သဘောဒုက္ခမရှိတဲ့သဘောပဲခင်ဗျားတို့တွေ့ရမှာနိဗ္ဗာန်တွေ့တယ်ဆိုတာပါပါလိမ့်အော်ငြိမ်းရဲဆိုတာကလည်းဒကာရမတို့ဒီဒုက္ခမရှိတာမြင်လိုက်ရတယ်တွေ့တဲ့စိတ်ထဲမှာအေးချမ်းပြီးဒီကရအော်ဒုက္ခကျွတ်ပြီပေါ့ဒုက္ခဖြင့်ဇတ်သိမ့်ပြီပေါ့လေကိုယ့်ဟာကိုယ်ညံနေမှာပေါ့ဒကာရမတို့အေးချမ်းသွားတာပါအဲ့ဒါကြတော့ပရိသမေရမတ်တက္ကရာရှာဟာရယသူတိတလမက်ကဓတနိနာတလုံးနဲ့ငြိမ်းရဲခြင်းတော့လာပါလိမ့်မကွာဒါပါကြပန္တပတ်တော်နှလုံးထဲမှာငြိမ့်အေးသွားတယ်ဆိုတော့ဝန်းထဲမှာလည်းအေးပါပါဘုရားဆိုတော့အိုဘယ်နဲ့ကြောင့်အေးပါလိမ့်မလို့တခါတိတ်ကမေးရင်ကိလေသာငြိမ့်လို့အေးတယ်ပန္တပတ်တာကိစ္စတွေငြိမ့်သွားလို့မဝင်လာလို့အေးတယ်လို့ပတ်ပါဘယ်ချိန်အေးလို့လို့မေးတော့ရှေးကကြည့်ရတာဒုက္ခတွေမရှိတာမြင်ရလို့အေးပါဒါနဲ့ဒုက္ခမရှိတာနိဗ္ဗာန်ဝန်းထဲမှာအေးတဲ့တဘောလေးကမင်းညာนกูก็ปูเสียละเลยชุบตัวละตมุริยาเตยดาตะบะจะเตยดีช้าแม่นายตมุริยาชุบตัวจ่องตนาอุปาระกันนี่ชุบตัวจ่องฌาติสรามรณะนอกดมลาระก็อนุปาริเตยะนิพพานใช่มั้ยล่ะแกณภิมมาทุติมาเสร็จจ้ะสู้